အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးပါကတော့စာရေးဆရာကျော်ကျော်ဘာသာပြန်ရေးသားခဲ့တဲ့ Annie and Minnie လို့အမည်ရတဲ့စုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီး Agatha Christie ရဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်ယနေ့ညအဖို့တော့ Jack Trank နဲ့ Claire Trank တို့ရဲ့အိမ်မှာညစာစားပွဲပါတီပေးနေပါတယ်အဲ့ဒီအဖြစ်နဲ့တော့စိတ်ယောဂကုပါဒကူကြီးဆာအယ်လင်တန်ဝက်စ်နဲ့သူ့ရဲ့တူဒါမော့ဝက်စ်ပြီးတဲ့အခါမစ္စစ်အီဗာစ်လေးဆိုတဲ့အမျိုးသမီးနောက်ပြီးတော့မရောက်လာသေးခင်သူတို့စောင့်နေကြသေးတဲ့ဝိညာဉ်နေနဲ့စကားပြောနိုင်တယ်ဆိုတဲ့အမျိုးသမီးတူထပ်မံရောက်လာအောင်မှာဖြစ်ပါတယ်မိမတွေမှာစထမအာယုံရှိတယ်လို့ပြောကြတယ်အဲ့ဒါအမှန်ပဲလားဆာအယ်လင်တန်Mrs. Evers လေးရဲ့မိကွန်းကြောင့်စေယောဂကူပါဒကူကပြက်လုံးတစ်ခုကြားလိုက်ရတယ်လို့ပြောလိုက်မိပါတယ်။သူကမခိုင်မာတဲ့အရက်စကားတွေကိုပဲဖြစ်ဖြစ်ဒီလိုစကားတွေကိုပြောတတ်တဲ့သူမျိုးကိုပဲဖြစ်ဖြစ်အလေးထားလေးမရှိတဲ့သူဖြစ်ပါတယ်။သူ့လိုပဲဧည့်သည်တစ်ယောက်ဖြစ်တဲ့ Mrs. Evers လေးရဲ့မိကွန်းကထိုစကားမျိုးဖြစ်ပါတယ်။ပါဒကူကြီးဆာအယ်လင်တန်ဝက်စ်ကစေယောဂါတို့နဲ့ပတ်သက်ပြီးအမြင့်ဆုံးတာဝန်ရှိသူဖြစ်ပါတယ်။သူ့အဆင့်နဲ့အရေးပါမှုတို့ဟာလည်းရှင်သန်ထက်မြက်နေပါတယ်တော်တော်တော့အဓိပ္ပာယ်မဲ့တဲ့ဇာတ်ပဲ Mrs. Evers လေးရဲ့စတ္ထမအာယုံဆိုတဲ့ဇာတ်ကလုံးကဘာလို့ဆိုထားတဲ့တုန်းရှင်တို့သိပ္ပံပညာရှင်တွေကအမြဲတမ်းပြောလိုက်ရင်အလေးနက်တည်းကြီးပဲတခါတလေလူတွေဟာကိစ္စတစ်ခုခုကိုတူတူဆန်ဆန်ကြိုသိနေတာမျိုးပေါ့ရှင်အကြောင်းမဲ့သိနေတာခံစားရတာမျိုးပေါ့ကျမပြောချင်တာကို Claire သိပါတယ်ဟုတ်တယ်မဟုတ်လား Claire သူမကအင်ရှင်မဖြစ်တဲ့Claire Trank ကိုလှမ်းပြီးစစ်ကူတောင်းလိုက်ပါတယ် Claire Trank ကတော့ချက်ချင်းအပြေမပေးသူမရဲ့ခင်မုန်းတဲ့ Jet Trank နဲ့အတူအိမ်မှာညစာစားပွဲပါတီပေးရင်းနဲ့အထူးဧည့်သည်တွေနဲ့စုံစည်းနေကြခြင်းဖြစ်ပါတယ်ဒါနဲ့ဗျာ Mrs. Evers Lee ခင်မရဲ့အရင်နှီးဆုံးမိတ်ဆွေတယောက်မိထားမှောက်ပြီးဆုံးသွားတော့ကဒါမျိုးခင်မပြန်ပြီးတတိယသွားတာမဟုတ်လားဒီလိုအာရုံမျိုးခင်မအဲ့ဒီတော့ကရဘူးတယ်လို့ပြောတယ်လေကြောင်နဲ့တကောင်ကိုခင်ဗျားအိမ်မက်မက်ပြီးနမိတ်မကောင်းဘူးတခုခုဖြစ်တော့မယ်လို့စိတ်ဆွဲနေခဲ့တယ်။အဲ့ဒီအချိန်မှာခင်ဗျားရဲ့အရင်နှီးဆုံးမိတ်ဆွေတယောက်မြေထားမှောက်ပြီးဆုံးသွားတယ်။အဲ့ဒါမျိုးဆိုလိုတာမဟုတ်လား။အင်ရှင်ဖြစ်တဲ့ Jet Trank က Evers Lee ကိုဝင်ပြီးပြောလိုက်ပါတယ်။ဒီအခါမှာ Evers Lee က"အိုးမဟုတ်ဘူး Jet ။ရှင်ကအတိတ်နမိတ်ကောက်တာနဲ့ကြိုတိတက်တာကိုရောနေတာပဲ။ကဲ။ဆာအယ်လင်တန်ကြီးကြိုမြင်တက်တာတွေကတကယ်ရှိတယ်လို့တော့ရှင်လက်ခံတယ်မဟုတ်လား"အတိုင်းတာတစ်ခုထီတော့မှန်ပါလိမ့်မယ်။ဆာအယ်လင်တန်ကသတိထားပြီးအဖြေပေးလိုက်ပါတယ်။ဒါပေမဲ့တိုက်ဆိုင်မှုဆိုတာတွေကအတော်များတယ်။ပြီးတော့အဖြစ်ပြက်ရဲ့နောက်ပိုင်းကျမှပဲအရေးရောင်နေအတွေးမြင်တွေကိုပြန်သတိရတာမျိုးကအများစုပဲလေ။ဒါတွေကိုလည်းထည့်စင်းစားမှဖြစ်မှာပေါ့။ဒီအခါမှာအင်ရှင်မဖြစ်တဲ့ Claire ကကြိုမြင်နေဆိုတာမျိုးရှိတယ်လို့ကျမတော့မထင်ဘူး။ထို့ကဲ့သို့တုံးတိတိဝင်ပြောလိုက်ပါတယ်။အတိတ်နမိတ်ဆိုတာတွေရောစထမအာယုံဆိုတာရောပေါ့လူဘဝဆိုတာဘယ်နေရာရောက်လို့ရောက်မှန်းမသိတဲ့ယထာကြီးထဲမှာအမှောင်ကိုဖျက်သွားနေရတယ်လို့ပဲအဲ့ဒီဥပမာပေးရတော့မကောင်းလှသေးဘူးမှတ်တယ်ဒါမိုဝက်စ်ကခေါင်းကိုမော့ပြီးတော့ပထမဆုံးအကြိမ်အဖြစ်စကားဝိုင်းထဲကိုဝင်လိုက်ပါတယ်သူ့ရဲ့နေလောင်ထားတဲ့အညိုရောင်မျက်နှာကမိခိုးရောင်မျက်လုံးတွေဟာဝင်းလက်တောက်ပြောင်မှုပေါ်နေပါတယ်ခင်ဗျားအချက်ပြလက္ခဏာတွေကိုမိနေတယ်ထင်တယ်ဘလို့အချက်ပြလက္ခဏာတွေဟုတ်တယ်ရှင်းနေဘေးကင်းနေဆိုရင်အစိမ်းအောင်ဗျာအန်ရရှိရင်အနီရောင်ပေါ့ဒါမော့ရဲ့စကားကိုအီဗာစ်လေးကအန်ရဆိုရင်အနီရောင်ဟုတ်လားပြောပုံကလည်းကြောက်စရာကြီးနော်ဒီတော့ဒါမော့ကစိတ်မရှိဟန်နဲ့အဲ့ဒီတိုင်းသတ်မှတ်ထားတာပဲလေဗျာအနီရောင်ပြနေတဲ့ရှေ့မှာအန်ရရှိတယ်သတိထားဆိုတဲ့သဘောမျိုးပေါ့အင်ရှင်ဖြစ်တဲ့ Jet Trank ကဒါမော့ကိုစူးစမ်းတဲ့မျက်လုံးနဲ့ကြည့်လိုက်ပါတယ်ဒါမော့တငယ်ချင်းရေမင်းပြောပုံကကိုရီအဖြစ်ပြက်ရှိခဲ့တယ်လို့ပါလားရှိခဲ့တယ်လीကွာ Jack ရဲ့တကယ်ရှိခဲ့တာပေါ့ဒါဖြစ်ရင်လည်းအားလုံးသိအောင်ပြောပြစမ်းပါဦးကွာအဖြစ်ပြက်တစ်ခုပြောပြမယ်လीမက်ဆိုပိုတေးနီးယားမှာပေါ့စစ်ပွဲကြီးပြီးကစားပဲတညမှာငါတဲစီကိုပြန်လာတော့အန်ရယ်ဆိုတဲ့အသည့်ကိုရုတ်တရက်ရလိုက်တယ်တစီတရဲနဲ့တွေ့မဲ့အရေးလက္ခဏာမျိုးလည်းမဟုတ်ဘူးဒါနဲ့စခန်းကိုတပတ်ပတ်ပြီးမလို့အပ်ပဲလိုက်စစ်ဆေးလိုက်သေးတယ်။ဒေသခံအာရက်တွေလာပြီးတော့ရံမလုံနိုင်အောင်လဲကြိုပြီးကာကွယ်ထားပြီးသား။အ
ဲ့ဒီနောက်တော့ငါတဲတဲကိုပြန်ခဲ့တယ်အထဲဝင်လိုက်တာနဲ့အန်ရရှိတယ်ဆိုတဲ့ခံစားမှုကပိုပြီးထင်ရှားလာတယ်နောက်တော့လဲဆောင်းတထဲယူပြီးတဲအပြင်မှာပဲတကူလုံးဆောင်းနဲ့ပတ်ပြီးတော့အကွက်တနေရာမှာအိတ်လိုက်တော့တယ်အဲ့ဒီတော့ဘာဖြစ်လဲကွာအဲ့ဒီတော့နောက်တနေ့မနေ့မှာပဲတဲထဲဝင်သွားတော့ငါအဲ့ရပေါ်မှာတရောင်းတော်လောက်ရှိတဲ့ဓာခုတ်ရကြီးကိုတွေ့ရတယ်ပြီးတော့သိမကြခင်လက်တွေကိုတွေ့တာပါပဲအာတဲ့အခိုင်းစီတွေကတယောက်ယောက်ပေါ့သူ့သားကစပိုင်အဖြစ်နဲ့တည်တံပေးခံခဲ့ရတာကိုဦးလေးအလင်တန်ကအဲ့ဒါကြဘယ်လိုပြောမလဲကျွန်တော်ပြောတဲ့အနည်းအောင်အန်ဒီရဲ့အချက်ပေးဆိုအဲ့ဒါမစိုးနိုင်ဘူးလားဦးလေးဖြစ်တဲ့ပါရဂူကြီးကတော့အဆုံးဖြတ်မပေးဘဲပြုံးနေပါတယ်ငါတူရဲ့ဇလန်ကအတော်တော့စိတ်ဝင်စားစရာကောင်းသားပဲအန်ကဲအနေနဲ့ချင်းချက်မရှိတော့လက်မခံနိုင်ဘူးဆိုပါတော့ဟုတ်လားအေးဒီလိုလေမင်းမှာအနေရဲ့ကြုံတော့မယ်ဆိုရဲအတိကြိုပြီးခံစားမိတာကိုအန်ကဲကတန်တရားမရှိပါဘူးပြောချင်တာကအဲ့ဒီကြိုတိတယ်ဆိုရဲခံစားမှုဟာဘဲကလာတယ်လေမင်းပြောသလိုဆိုရင်ပြင်ပပယောဂတစ်ခုခုကြောင့်တော့မဟုတ်ဘူးစိတ်ပညာရဲ့နောက်ဆုံးတွေ့ရှိချက်တွေအရာဖြစ်ရဲ့အားလုံးလိုလိုဟာမသိစိတ်ကလာတာကြီးပဲဩမတိစိတ်ဆိုတာလာပြန်ပြီကိုချက်ထရန်ကကြားဖြတ်ဝင်ပြီးပြောလိုက်ပါတယ်ခုခေတ်မှာနေရာတကာသုံးတဲ့စကားဖြစ်နေပြီဗျသူကဒီလိုပြောပြင်မဲ့လေဆာအလင်တန်ကဖြတ်ပြောတာကိုအလေးမထားဘဲစကားကိုဆက်ပြီးပြောပါတယ်ဆိုလိုတာကဒီ RF ဟာမကြည်မနှက်နဲ့လက်တုံးပြန်မဲ့အကြည့်မျိုးနဲ့မင်းကိုကြည့်ခဲ့လိမ့်မယ်မင်းရဲ့တိစိတ်ကအဲ့ဒါကိုသတိမပြုတ်မိဘူးမှတ်လည်းမမှတ်မိဘူးဒါပေမဲ့မတိစိတ်ဆိုတာအဲ့လိုမဟုတ်ဘူးလေဘယ်တော့မှမမေ့ဘူးပြီးတော့မတိစိတ်ကတိစိတ်ထက်ပိုပြီးလွတ်လွတ်လပ်လပ်ဆုံးဖြတ်အဖြစ်ထုတ်နိုင်တယ်ဒီတော့မင်းရဲ့မတိစိတ်ဟာမင်းကိုတယောက်ယောက်လှုပ်ကြံမှုစီစဉ်နေတယ်လို့ယုံကြည်စေတယ်အဲ့ဒါကိုတိစိတ်ကလက်ခံအောင်သတင်းပို့လိုက်တာပဲအန်ကယ်ပြောတာအတော်တဘာဝကြတဲ့အချက်ပါပဲတူဖြစ်တဲ့ဓာမော့ကပြုံးလှက်နဲ့ဝန်ခံလိုက်ပါတယ်ဒါပေမဲ့တိတ်တော့စိတ်လှုပ်ရှားစရာမကောင်းဘူးအီဗာစလီကတော့စိတ်တိုင်းမကြဟန်နဲ့ဝင်ပြောပါတယ်ဖြစ်နေတာအဲ့ဒီအာရဗျရဲ့အမုန်းတရားကိုမင်းရဲ့မသိစိတ်ကထောက်ခံထားခဲ့လိမ့်မယ်။တစ်ချိန်လုံးကတယ်လီပသီဆိုတဲ့စိတ်ဆေစားမှုအစွမ်းကိုလူတွေဘိုးတော်ကနားလည်ခဲ့တယ်လို့ပဲ။စာအလင်တန်ကထို့သူထပ်ပြောပြပါတယ်။ဒါနဲ့ပဲအင်ရှင်မဖြစ်တဲ့ကလေယာကနောက်ထပ်ရောအဲ့ဒီလိုကြုံတာရှိသေးလား။ဒါမော့ကိုမေးလိုက်ပါတယ်။ရှိတယ်ဗျ။ဒါပေမဲ့ထင်းထင်းရှားရှားကြီးတော့မဟုတ်ဘူး။တိုက်ဆိုင်မှုလို့ပြောရင်လည်းပြောလို့ရတယ်ပေါ့။တခါတော့ကကြေးလက်ဆန်အိမ်တစ်ခုအလဲလာဖို့ဖိတ်တာကျွန်တော်ညင်းလိုက်တယ်။စိတ်ထဲမှာမီနီအန်ရဲ့အချက်ပြတာကိုမြင်လိုက်ပြီလို့သူ့အလိုလိုပေါ်လာတာပေါ့လေ။နှစ်ရက်သုံးရက်အတွင်းမှာပဲအဲ့ဒီအိမ်မီးလောင်သွားတယ်။ဒါနဲ့အန်ကဲဒီကိစ္စမှာရောမသိစိတ်ကြောက်လို့စူနိုင်အောင်မလား။သူဖြစ်သူရဲ့အမေကိုစာအလင်တန်ကပြုံးပြီးပြန်ဖြေပါတယ်။ဒါတော့မဆိုင်ဘူးကွ။ဟုတ်ပါပြီအန်ကဲဒါပေမဲ့မဆိုင်ဘူးဆိုရင်တော့အန်ကဲမှာဒီအတွက်လေရုပ်တိရှိတဲ့အဖြစ်ရှိမယ်လို့ကျွန်တော်ထင်တယ်။လုပ်ပါအောင်ဗျ။တူအီးချင်းမဲ့ဟာပြုံးမယ်နေနေပေါ့။ကောင်းပြီလေ။ငါတူသိချင်တော့လေပြောပြရမှာပေါ့။တလို့ကွ။မင်းကိုအလေလာဖို့ဖိတ်တောင်ညင်းလိုက်တယ်ဆိုတာကသွားချင်စိတ်မရှိလို့ပဲ။မိလောင်သွားတဲ့တဲ့ရင်ကြတော့မင်းစိတ်ထဲမှာအနေရသတိပေးချက်တစ်ခုခုရှိတယ်လို့ဝိုးတိုဝါဒထင်လာတယ်။အစအထင်တာမဟုတ်ဘူး။အခုတော့အဲ့ဒါကိုအစ်အမှန်လို့မင်းကလက်ခံထားလိုက်တာပဲပေါ့။ဟုတ်ပါပြီဟုတ်ပါပြီအန်ကဲကျွန်တော်အရှုံးပေးပါပြီဒါမော့ကရေရေမော့မော့နဲ့ပြောလိုက်ပါတယ်ဒီအခါမှာအီဗာစလီကဝင်ပြီးပြောပါတယ်ဒါမော့ကြီးကျမကတော့ရှင်ပြောတဲ့မီနီအန်ရဲ့အချက်ပြကိုရှင်းစိတ်ထဲမှာမြင်နေဆိုတာယုံပါတယ်မက်ဆိုပိုတေးနီးယားမှာကရှင်အဲ့လိုမြင်ခဲ့တာနောက်ဆုံးအချိန်ပဲလားသူမရဲ့အမေကိုဒါမော့ကဘယ်လိုပြောရမလဲဆိုတော့ဟုတ်ပါပြီပြောပါထားလိုက်ပါဗျာဘာရင်မဟုတ်ပါဘူးဒါမော့ကဆက်မပြောဘဲငြိမ်နေလိုက်ပါတယ်ဒါပေမဲ့ဒါမော့ဟာပြောလူလင်းကြီးဖြစ်ခဲ့ပါတယ်။သူပြောချင်တာကတော့ယနေ့ညသူတို့ပါတီပေးနေတဲ့အချိန်မှာလဲမီးနီအချက်ပြကိုသူ့စိတ်ထဲကမြင်တယ်လို့ရှိခဲ့လို့ပါပဲ။ဒါပေမဲ့လည်းထုတ်မပြောဘဲမျိုးသိမ့်ထားလိုက်ပါတယ်။စိတ်ကထင်မိတာကိုအခိုင်အမာလက်မခံနိုင်သေးတဲ့အတွက်ထုတ်မပြောလိုက်ခြင်းဖြစ်ပါတယ်။ဒါပေမဲ့သူထင်မြင်မိတာကမလွဲနိုင်လို့လည်းသိပြန်ပါတယ်။အနည်းအောင်အန်ရဲ့အချက်ပြအမှတ်သားဟာအမောင်ထဲမှာဝူတဝါပေါ်လာခဲ့ခြင်းဖြစ်ပါတယ်။လက်တကမ်းမှာဘေးအန္တရာယ်ရှိနေတယ်ဆိုတော့သတိပေးချက်ပါပဲ။ဒါပေမဲ့လည်းဘာဖြစ်လို့လဲဒီနေရာမှာဘလို့ဘေးအန္တရာယ်ရှိနိုင်ပါလဲ။ဒါဟာသူ့ရဲ့မိษွေတွေအိမ်။အန္တရာယ်တစ်မျိုးကတော့ရှိတယ်ဆိုပေမဲ့ဘာဖြစ်နိုင်မလဲလို့ဒါမော့တွေးမရအောင်စဉ်းစားရကြက်သွားပါတယ်။ပြီးတော့သူကအင်ရှင်မဖြစ်တဲ့ Claire Trent ကိုလှမ်းပြီးကြည့်ပါတယ်။သူမရဲ့ဖြူသက်တဲ့အသားကြီးတေးသွေးတဲ့ခန္ဓာကို
အလွန်လှပပြီးငုံနေတဲ့ရွှေရောင်ဦးကောင်းဒီအန်ရည်မျိုးကတော့အတန်ကြာတည်းကရှိခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့ဒီအန်ရည်ကပြင်းထန်ကြီးထွားလာမယ့်အနေထားတော့မရှိခဲ့ချက်ထရန်ဟာသူ့ရဲ့အရင်းနှီးဆုံးမိတ်ဆွေဖြစ်ပါတယ်အရင်းနှီးဆုံးဆိုတာထက်တောင်ပိုပါသေးတယ်စစ်မြေပြင်မှာသူ့ရဲ့အသက်ကိုချက်ထရန်ကကယ်ခဲ့ပူပါတယ်ထို့အကြောင်းကြောင့်လဲသူရဲကောင်းစုတစိတ်ချီးမြှင့်ခံရရန်တော့တည်င်းဖြစ်ခဲ့ပါသေးတယ်ချက်ကလူကောင်းတယောက်ပါပဲဒါမှမဟုတ်အနေနဲ့တငယ်ချင်းရဲ့ဇနီးဖြစ်သူအပေါ်မှာချစ်စိတ်ဝင်မိတာကကံဆိုးခြင်းတသက်ဖြစ်ပါတယ်တနည်းနည်းမှာတော့ဂျက်ရဲ့ဇနီးကလဲယာအပေါ်မှာသူချစ်နေတဲ့စိတ်ကိုမေ့ပြစ်လိုက်နိုင်မယ်လို့ထင်မိပါတယ်ကလဲယာရဲ့နာမည်ကိုစဉ်းစားမိတိုင်းသူ့ရဲ့နှလုံးသားကနာကျင်မိပါတယ်ယခင်ကအမျိုးသမီးများအပေါ်မှာစိတ်ဝင်စားမှုရှိခဲ့ပေမဲ့လည်းကလဲယာအပေါ်မှာစိတ်ဝင်စားတဲ့ပုံစံမျိုးတော့မဟုတ်ဒါပေမဲ့လည်းရှိပါစီတော့ဒါကြောင့်နဲ့တော့အန်ရည်မကြောက်နိုင်လို့တွေးလိုက်ပါတယ်။အနီရောင်အချက်ပြအန်ရည်ဟာတခြားအကြောင်းကြောင့်လည်းဖြစ်နိုင်ပါသေးတယ်။ဒါနဲ့ပဲစပွဲပတ်လည်ကိုဝေးကြည့်လိုက်ရင်ယခုတွေးဆုံပွဲမှာဖြည့်ရိုးဖြစ်စဉ်ကိစ္စတစ်ခုမဟုတ်ကြောင်းသူပထမဆုံးအကြိမ်အပြည့်သတိပြုမိလိုက်ပါတယ်။ဥပမာသူ့ရဲ့အန်ကယ်ဆိုပါတော့ဒီလိုအိမ်ကန်းချင်းချင်းလေးတွေကတီးတဲ့ညစာစားပွဲမျိုးကိုသူ့ရဲ့အန်ကယ်စေယောဂါကူပါရဂူကြီးကတက်ရောက်ခဲလာပါတယ်။တက်ထရန်တို့လင်မယားဟာအလွန်ရင်းနှီးတဲ့မိတ်ဆွေများမဟုတ်တလို့ဒါမော့ရဲ့စိတ်ထဲခံစားနေရပါတယ်။အကြောင်းရင်းခံတစ်ခုတော့ရှိပါတယ်။ညစာစားပွဲအပြီးမှာနာမည်ဆိုးနဲ့သတင်းကြည့်တယ်။နောက်ဝင်တဲ့တဦးကဝိညာဉ်ခေါ်ပွဲလုပ်ရန်ရှိနေခြင်းပါပဲ။ဆာအယ်လင်တန်ကဝိညာဉ်လောကနဲ့ပတ်သက်ပြီးစိတ်ဝင်စားမှုရှိကြောင်းထုတ်ပေါ်ပြောကြားခဲ့ပါတယ်။အကြောင်းပြချက်တစ်ခုခုကအသေးချာရှိနေပါတယ်။ထို့အကြောင်းပြချက်ဆိုတာကိုပဲဒါမော့စဉ်းစားနေမိပါတယ်။ဝိညာဉ်ခေါ်ပွဲဟာပါရဂူကြီးကဒီအိမ်ကိုရောက်နေရတဲ့အကြောင်းပြချက်ပါပဲတကယ်လို့များပါရဂူကြီးဟာဝိညာဉ်ခေါ်ပွဲအတွက်ရောက်နေတာမဟုတ်ရင်အခြားဘာကိစ္စနဲ့များရောက်နေသလဲလို့ဒါမော့တွေးပြန်ပါတယ်အသေးစိတ်အချက်လက်များစွာတို့ကလည်းသူ့ရဲ့စိတ်ထဲကိုတိုးဝင်လာနေပါတယ်အရေးမပါတဲ့ကိစ္စတွေကိုတော့ဒါမော့အာရုံမပြုတော့သူ့အန်ကယ်ဆာအယ်လင်တန်ရဲ့စကားအတိုင်းဆိုရင်တော့ဒီစိတ်ကသတိမထားမိလို့ဆိုရပါလိမ့်မယ်ဆာအယ်လင်တန်ကတော့အင်ရှင်မကလဲရာကိုထူးထူးခြားခြားစိုက်ကြည့်နေပါတယ်စောင့်မိကြည့်နေတယ်လို့ဒါမော့ရဲ့စိတ်ထဲကထင်ပါတယ်ဆာအယ်လင်တန်ရဲ့အကြည့်တွေကြောင့်ကလဲရာဟာအနေရခက်နေပုံပေါ်ပါတယ်မနေတက်မထိုင်တက်တယ်လို့ဖြစ်ပြီးလက်များကိုတွန့်လျက်လင်းလျက်လှုပ်နေပါတယ်စိတ်ရှုပ်ထွေးနေတယ်ဆိုတာသိတာပါတယ်ကြောက်နေတာလားဒါဖြင့်လဲဘာကြောက်စရာရှိနေလို့လဲချက်ချင်းဆိုသလိုပဲဒီစကားဝိုင်းကိုဒါမော့ပြန်ပြီးအာရုံပြုမိပါတယ်။ Evers Lee ကစာအယ်လင်တန်ကိုသူ့ဘာသာရပ်နဲ့ပတ်သက်ပြီးတိလို့သမျှမေးနေတော့ပါရဂူကြီးစာအယ်လင်တန်ကလည်းရှင်းပြနေပါတယ်။ဒီလိုကွယ်ယူသွတ်တယ်ဆိုတာဘာတဲ့လဲ။ဒီကိစ္စကိုလေးလာဆန်းစင်လေးလေးအဖြေထုတ်ဖို့ခက်လေးလေးပဲ။ကိုကိုကိုလှည့်ပြားတာမျိုးကတော့အနည်းနဲ့အများဆိုသလိုကျုပ်တို့အားလုံးမှရှိကြတာပဲ။အဲ့ဒါကကိုကိုကိုရုရှားကဇာပင်လို့ထင်နေတဲ့အဆင့်ထိရောက်ပြီးဆိုရင်တော့ဖန်စီထိန်ထိန်ဆောင်းရှောက်တာခံရပြီပေါ့ဗျာဒါပေမဲ့အဲ့ဒီအခြေအနေရောက်တဲ့အထိဖြစ်ဖို့ဆိုတာလေအတော်ခရီးရှည်တယ်လို့ပြောနိုင်တယ်ဒီတော့ဒီခရီးရှည်မှာတနေရာကိုတိုင်ဆိုင်လိုက်ပြီးမှဒီဘက်ကတော့လူကောင်းဟိုဘက်ကအယူလို့တတ်မှတ်မယ်ဆိုဘယ်ဖြစ်နိုင်မှာမလဲမဖြစ်နိုင်ဘူးလေစိတ်မမှန်တော့တဲ့လူတယောက်ဟာတခြားသူတွေမသိအောင်ပါဇက်ကိုထိန်းထားနိုင်ရင်တော့သူ့ကိုတာမန်လူကောင်းတယောက်နဲ့ဘလို့မှခွဲခြားလို့ရမှာမဟုတ်ဘူးယူသွနေတူတယောက်တူတူချာချာစိတ်မဖောက်မပြန်ရှိနေတာမျိုးဟာသိစိတ်ဝင်စားစရာကောင်းတဲ့ဘာသာရပ်ပဲ။ဆာအယ်လင်တန်ကဝိုင်ဖန်ကတ်ကိုကြည်နက်စွာတစ်ချိုက်ဆုပ်လိုက်ပြီးနားထောင်နေသူများကိုအားရပါရကြည့်လိုက်ပါတယ်။ပြီးတော့သူကဆက်ပြောပါတယ်။စိတ်မမှန်တဲ့သူတစ်စုံတစ်ယောက်ရဲ့အမှုအကျင့်ကိုဖုံးကွယ်ထားတာကလည်းမကြာခဏအန်ရည်ပေါ်ပေါက်စေတယ်။ဖုံးပြီးထားတာမှန်သမျှကအန်ရည်ရှိတယ်လို့စိတ်ခွဲချမ်းစိတ်ပညာရှင်တွေကပြောတယ်။လူတယောက်ဟာစိုးရင်စရာမရှိတဲ့ပုံဖြစ်နေပြီဆိုရင်သူကိုယ်တိုင်လည်းအဲ့လိုဖြစ်နေရတာကိုကျေနပ်နေတယ်ဆိုရင်ဒီလူဟာအဆုံးရောက်တဲ့အထိစိုးသွားဖို့အင်တန်ခက်တယ်။ဒါပေမဲ့အမျိုးသားတစ်ယောက်ပေါ့ဒီလူပြောပြီးမှပါမုခကြီးစာအယ်လင်တန်ကသူ့ရဲ့စကားကိုခေတ္တရပ်နာပြီးပြန်ပြင်လိုက်ပါတယ်။မဟုတ်ဘူးဗျာ။အမျိုးသမီးတစ်ယောက်ကအမြင်အားဖြင့်တော့လုံးဝပုံမှန်ဖြစ်နေမယ်။ဒါပေမဲ့လည်းသူမကလူအဖွဲ့စီအတွက်ဘေးအန္တရာယ်ရဲ့အရင်အမြင်ဖြစ်နေတယ်ဆိုရင်အဲ့ဒါဘာမျိုးလဲ။အဲ့လိုတွေလည်းရှိတတ်တယ်ဗျာ။သူစကားအဆုံးမှာကလဲယာကိုခက်ဖြည်းဖြည်းကြည့်လိုက်ပါတယ်။ဒီနောက်ဝိုင်ဖန်ကတ်ကိုဆက်ပြီးတောက်နေပါတယ်။ပါရဂူကြီးရဲ့ပြောစကားကြောင့်ဒါမော်လည်းထိတ်လန့်တုန်လှုပ်သွားမိပါတယ်။
သူ့ရဲ့အန်ကယ်ပါရဂူကြီးကတယောက်ယောက်ကိုရည်ရွယ်ပြီးပြောနေတာလားဒီအခိုက်မှာအီဗာစလေးကကျမစဉ်းစားမိတာကလူတယောက်ဟာသူ့ရဲ့ကိုယ်ရည်ကိုယ်သွေးကိုပြဖို့အတွက်အတော်သတိထားရမှာပေါ့နော်အခြားတယောက်ရဲ့အန်ရည်ကစိုးရိမ်စရာဖြစ်နေရင်ပေါ့လေမစ္စစ်အီဗာစလေးခင်ဗျားကျွန်တော်ဆိုလိုတာကိုနားလည်မှုလွဲနေတာကိုဗျဆာအယ်လင်တန်ကကန့်ကွက်လိုက်ပါတယ်မကောင်းတဲ့ပြဿနာတွေပေါ်ပေါက်စီတာကအုံနှောက်နဲ့ရုပ်ပိုင်းနဲ့ဆိုင်နေဗျတခါတခါလဲပယောဂါကြောင့်ဥပမာခေါင်းကိုအထိုးခံရတာမျိုးပေါ့တခါတခါတော့လေမွေးရပါယောဂါကြောင့်ဗျမျိုးရိုးလိုက်တာဒီဆိုရင်အတော်စိတ်မကောင်းစရာပဲဩဟုတ်ပါပြီ TV လိုမျိုးပေါ့ TV ယောဂါကမျိုးရိုးကြောင့်မဟုတ်ဘူးအီဗာစလီရဲ့ဩမဟုတ်ဘူးလားကျမဟုတ်တယ်ထင်နေတာယူတာကြတော့ရောမျိုးရိုးလိုက်တယ်နော်တခြားဘာတွေရှိသေးလဲရှင်ခေါင်းယောဂါတို့အယောင်ကန်းတာတို့ရှိတယ်ဗျကလာမလိုင်းဖြစ်တာကလည်းစိတ်ဝင်စားဖို့တော့ကောင်းတယ်။ယောက်ျားတွေမှာပဲဓာတ်ရိုက်ပါလာတတ်ပြီးမိန်းမတွေမှာကျတော့မိဘနှစ်ပါးစလုံးမှာဖြစ်မှပဲအနေချင်းပါတတ်တယ်။ထူးခြားတဲ့မျိုးရိုးလိုက်တာမျိုးပေါ့ဗျာ။စိတ်ဝင်စားစရာပဲနော်။ဒါပေမဲ့ယူသွတ်တာကျတော့ရောဒီလိုမဟုတ်ဘူးထင်ပါရဲ့။ခင်ဗျားပြောသလိုပဲယူသွတ်တဲ့ယောဂါကတော့ယောက်ျားရောမိန်းမရောအညီအမျှပါလာတတ်တယ်။ပါရဂူကြီးကအလေးအနက်အပြေးပေးလိုက်တော့ကလဲယာဟာရုတ်တရက်ထရက်လိုက်တဲ့အတွက်ကလထိုင်မင်းနောက်ကိုလဲကျသွားပါတယ်။သူမမျက်နှာဟာဖြူဘက်ဖြူရောဖြစ်နေပြီးလက်များကတွန်းတွန်းရင်ရင်ဖြစ်နေတာသိတာလှပါတယ်။ပြီးတော့သူမကပြောပါတယ်။ရှင်တို့ဆွေးနွေးပွဲကတိတ်မကြဘူးမဟုတ်လား။မစ္စစ်သွန်ဆင်အခုပဲရောက်လာတော့မှာမို့။ကလယာကတောင်းမှန်ဟန်နဲ့ပြောပါတယ်။ကျုပ်ကတော့ဝိုင်တစ်ခွက်လောက်တောက်ပြီးပဲဒီမှာပဲနေဦးမှာပါ။ဆာအယ်လင်တန်ကကြေညာလိုက်ပါတယ်။ကျုပ်လာတာကမစ္စစ်သွန်ဆင်ရဲ့ထူးခြားတဲ့စွမ်းရည်တွေကိုကြည့်ကျင်လို့ဗျ။ဟုတ်တယ်မဟုတ်လားကျုပ်ကိုနေပါအောင်လို့အထူးတိုက်တွန်းစရာမလိုဘူးနော်ကလယာကတိတယုံမျှပြုံးပြပြီးအတိမတ်ပြုတ်လိုက်ပါတယ်ဒီနောက်အီဗာစလေးကိုပခုံးဖက်ပြီးအခန်းပြင်ကိုထွက်သွားလိုက်ပါတယ်ကျုပ်ရဲ့ဘာသာရပ်ကိစ္စတွေပဲပြောနေတာများသွားတယ်ထင်ပါရဲ့ပါရဂူကြီးကမှတ်ချက်ပေးရင်သူ့ခုံမှာဝင်ထိုင်လိုက်ပါတယ်ခွင့်လွှတ်ပေါ်ချက်ကကိစ္စမရှိပါဘူးဗျရပါတယ်အင်ရှင်ချက်ကတော့ဝတ်ကြည်တန်းကြီးပြန်ပြောပါတယ်သူ့ကိုကြည့်ရတာဟာပင်မနှမ်းနေပြီးပူပန်တော့ကရောက်နေပုံပေါ်ပါတယ်။ဒါမော့ကသူ့မိတ်ဆွေရဲ့အိမ်မှာပထမဆုံးအနေနဲ့အပြင်လူတယောက်လိုမျိုးကိုကိုကိုခံစားမိလာပါတယ်။လူနှစ်ယောက်ကြားမှာမိတ်ဆွေရင်းချကိုတောင်ဖွင့်မပြောပြနိုင်တဲ့လျှို့ဝှက်ချက်တစ်ခုရှိနေပုံပေါ်ပါတယ်။သူ့ဦးလေးဆာအယ်လင်တန်နဲ့အင်ရှင်ချက်ကိုတွေ့ရမြင်ရသမျှဟာထူးဆန်းတယ်လို့ခံစားနေရပါတယ်။သူတို့ခိတ္တများဝိုင်းတောက်ရင်ဆောင်ဆိုင်နေစင်မှာပဲမစ္စစ်သွန်ဆင်ရောက်လာပါတယ်။နောက်ဝင်တဲ့ဖြစ်သူဟာအရွယ်လက်ပိုင်းရှိပြီးတော့တွတ်တုတ်ခန်းခန်းဖြစ်ပြီးခရမ်းနီအောင်ဂတိပါထဲကိုပုံဆိုးဆိုးဝတ်ထားပါတယ်။စကားကိုလည်းအတန်ကြဲကြဲပြောတတ်သူဖြစ်ပါတယ်။ကလဲယာရေကျွန်မနောက်မကြပါဘူးနော်။သူမကခက်ရှင်ရှင်ပြောလိုက်ပါတယ်။ရှင်ချင်းနာ9နိုင်ပဲဟုတ်တယ်မဟုတ်လား။ရှင်အမြဲအချိန်မှန်ပါတယ်မစ္စစ်သွန်ဆင်ရဲ့ကလေးရကအနေငယ်တိုးပင်မယ်လေချူတာတဲ့အတန်နဲ့ပြန်ဖြေပါတယ်ဒါကတော့ကျမရဲ့အဖွဲကျမရဲ့မိတ်ဆွေတွေပေါ့တူးချင်းစီတော့မိတ်ဆက်ပေးခြင်းမပြုတော့ဘီနောက်ဝင်တွေကတော့အားလုံးကိုဝေ့ပြီးတစ်ချက်စူးစိုက်ကြည့်လိုက်ပါတယ်အကျိုးရလဲကောင်းကောင်းထွက်လိမ့်မယ်လို့တော့မျှော်လင့်ရတာပဲသူမကခက်သက်သက်မှတ်ချက်ချပါတယ်အကျိုးမရှိဘဲနဲ့ပြန်ထွက်သွားရတာကျမလုံးဝမကြိုက်ဘူးအဲ့ဒီလိုအခါမျိုးဆိုရင်တော်တော်စိတ်အနှောက်အယှက်ဖြစ်ရတယ်ဒါပေမဲ့ကျမထင်တယ်လေဒီညမှာတော့ရိုရှိမာကိုကအဆင်ပြေအောင်ကောင်းကောင်းကြီးလုပ်ပေးပါလိမ့်မယ်ရိုရှိမာကိုဆိုတာဂျပန်လူမျိုးကျမရဲ့အဆောင်ရှောင်းပေါ့ရှင်တို့သိပါတယ်နော်ဒါမော့ကနားထောင်ရင်တဝက်ကရေချင်စိတ်ဖြစ်ပေမဲ့လဲကြံတဝက်ကတော့စိတ်ပြတ်နေမိပါတယ်ဘာမှထူးခြားတာလည်းမရှိညီငွေစရာတောင်ကောင်းပါသေးတော့တယ်ဒီတိုင်အောင်လဲသူအမြင်လွဲနေတာဖြစ်ချင်းဖြစ်နိုင်ပါတယ်အရာရာတိုင်းဟာသဘာဝကြကြဖြစ်နေပါတယ်နောက်ဝင်တယ်လို့ရဲ့စွမ်းရည်တွေဟာသဘာဝတရားကပြီးတဲ့စွမ်းရည်များသာဖြစ်ရပါမယ်အခုထိတော့ထိုစွမ်းရည်တွေကိုအပြေအဝနားမလည်နိုင်ကြသည်ပြီတိမ်မွေးလှတဲ့အရေးကြီးတဲ့ခွဲစိတ်ကူတာမှုပြုကံဒီမှာခွဲစိတ်ဆရာဝန်ကြီးတဦးကသူ့ရဲ့အစာမကြေယောဂဒုက္ခမပေးလာစေရန်တတိထားသည်ပဲမဟုတ်လားမစ္စစ်သွန်ဆင်ကလည်းအစစရရရတတိထားပါလိမ့်မယ်ကလထိုင်များကိုဆက်ဝိုင်းပုံခင်းကျင်းထားပါတယ်အလင်းရောင်ကိုလည်းအနည်းအများလိုအပ်သလိုရအောင်စီစဉ်ထားပါတယ်စစ်စေးမီးမြတ်ရုံတော်၎င်းဝိညာဉ်ခေါ်ပွဲအပေါ်ဂျီနက်အာရဟန်ကိုတော်၎င်းဆာအယ်လင်တန်ကမပြတာအသေးချပါပဲမစ္စစ်သွန်ဆင်ရဲ့ဆွမ်းဆောင်ချက်ကိုလေ့လာရန်ဆိုတဲ့အကြောင်းဟာ
အကြောင်းပြချက်တစ်ခုသာဖြစ်ပါတယ်။စာအယ်လင်တန်ဒီနေရာမှာရောက်နေတာအခြားယူရချက်တစ်ခုကြောင့်ဖြစ်ရမယ်လို့ဒါမော့ကထင်ပါတယ်။ကလေယာရဲ့မိခင်ဟာနိုင်ငံရဲ့ချာမှာကွယ်လွန်ခဲ့တယ်လို့ဒါမော့သိထားပါတယ်။နားမလည်နိုင်စရာပြဿနာတစ်ခုလည်းရှိခဲ့တယ်လို့ကြားပူပါတယ်။ပြီးတော့ဒါမော့ကချက်ချင်းပဲလက်ရှိအခြေအနေပေါ်အာရုံစိုက်လိုက်ပါတယ်။လူတိုင်းပဲထိုင်ကုန်အသီးသီးမှနေရာယူကြပြီးတော့မိများကိုပိတ်လိုက်ပါတယ်။ခက်လန်းလန်းစပွဲတလုံးပေါ်မှာနီးချင်းချင်းမီးလုံးတလုံးလင်းနေပါတယ်။ခိတ္တမြားနတ်ဝင်တွေရဲ့အသက်ရှူသံမှန်မှန်ကိုကြားရပြီးအားလုံးတိတ်ဆိတ်နေပါတယ်။ထိုအသက်ရှူသံကတဖြည်းဖြည်းနဲ့ပြင်းလာပါတယ်။ဒီနောက်တော့ရုတ်တရက်ပဲအခန်းရဲ့အစွန်ကနေတကားခောက်တန်လို့ကြားလိုက်တော့ဒါမော့ထခုံပြီးတော့မလို့ဖြစ်သွားရပါတယ်။အချားအစွန်တစ်ဖက်မှာလည်းအလားတူအတန်ကြားရပြန်ပါတယ်။တဖြည်းဖြည်းနဲ့အတန်တွေကစိတ်ပြီးဒိုးလာလျက်နောက်ဆုံးတော့ပျောက်သွားပါတယ်။ချက်ချင်းဆိုသလိုပဲကြဲလောင်ပြီးပဲ့တင်တန်ပါတဲ့အတန်တန်ကိုတခန်းလုံးပြန့်သွားအောင်ကြားရပါတယ်။ခိတ္တသိစိတ်သွားပြီးတော့ Mrs. Thompson ထံကနေအတန်ထွက်လာပါတယ်။သူမရဲ့ပင်ကိုအတန်တော့မဟုတ်ပဲအတန်မြင့်မြင့်နဲ့ရှေ့ခေတ်ဟောင်းကစကားတန်မျိုးဖြစ်ပါတယ်။ကျုပ်ရောက်လာပြီးလူကြီးမင်းအပေါင်းတို့သူအတန်ကဆိုပါတယ်မေးရန်ရှိသည်တို့ကိုမေးနိုင်ကြပြီအခုရောက်နေတာဘသူပါလဲရူရှိမာကိုလားမှတ်မိတယ်ကျွန်တော်ရူရှိမာကိုဖြစ်တယ်ကာလများစွာကျွန်တော်ဖြတ်ကျော်ခဲ့တယ်တာဝန်ထမ်းဆောင်ခဲ့တယ်ပျော်ရွှင်ခဲ့တယ်ဒီနောက်သူ့ရဲ့ဘဝဖြစ်စဉ်ကိုဆက်ပြီးပြောနေပါတယ်ဒါမော့ကယခင်ကလည်းထိုအကြောင်းများကိုကြားပူးခဲ့ပြီဖြစ်ပါတယ်စိတ်ဝင်စားမှုမရှိကွယ်လူမင်းဖြစ်သူဆွေမျိုးသားချင်းတို့အကြောင်းမေးသမျှကိုပြန်ဖြေပြီးတူတူနဲ့ရေပူရဆန်ဆန်ဖြစ်တော့အားလုံးလိုလိုမှန်ကန်ကိုက်ညီတဲ့အဖြေများဖြစ်နေပါတယ်တယောက်ယောက်ကတော့ဇလန်းဆုံးမှုဖြစ်နေပြီရူရှိမာကိုကကြင်ညာလိုက်ပါတယ်လူကြီးလူကောင်းအမျိုးသားတအူအတွက်အရေးကြီးလာတဲ့သတင်းစကားတရက်ကိုလက်ခံရရှိပါသည်သူ့ရဲ့စကားခိတ္တရက်သွားပါတယ်ဒီနောက်တော့မတူညီတဲ့လေတံနဲ့ဆက်ပြီးပြောပါတယ်မကောင်းဆိုးဝါးတူဦးရဲ့ရင်မောလှောင်ပြောင်တန်နဲ့စတင်လျက်ပြောလိုက်ပါတယ်။အိမ်ပြန်ဖို့စိတ်မကူနဲ့မပြန်နဲ့မပြန်နဲ့သတိပေးတာကိုနားထောင်။ဘသူ့ကိုပြောနေတာလဲဗျ။အိမ်ရှင်ဖြစ်တဲ့ Jetran ကမေးလိုက်ပါတယ်။မင်းတို့၃ယောက်ထဲကတယောက်ပေါ့။ငါသာသူ့နေရာမှာဆိုရင်တော့အိမ်ပြန်မှာမဟုတ်ဘူး။အန္တရာယ်ရှိတယ်။ဘေးမြင့်တယ်။အများကြီးမပြောဘူးလုံလောက်ရုံပဲပြောမယ်။အိမ်ကိုမပြန်နဲ့အတန်မှာတိုးရီတိုးရီသွားရင်တဖြည်းဖြည်းပျောက်ကွယ်သွားပါတယ်။ဒါမော့ထာသွေးခုန်လုံးမြင့်လာတာကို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 သတိပြုမိပါတယ်။ဒါဟာသူ့ကိုရည်ရွယ်နေခြင်းလို့သူသိပါတယ်။ယနေ့ညမှာအန္တရာယ်တစ်ခုခုတနည်းနည်းနဲ့ရောက်လာပါတော့မယ်။နတ်ဝင်တဲ့ထံကနေတက်ပြင်းချတန်ကြားရပြီးတော့ညညူတန်လည်းတဆက်တည်းထွက်ပေါ်လာပါတယ်။သူမပြန်ပြီးသတိလည်လာပါပြီ။မိများလည်းလင်းလာပါတယ်။သူမကမမတ်ထိုင်လိုက်ပါတယ်။မျက်လုံးများကိုပုတ်ခတ်ပုတ်ခတ်လှုပ်နေပါတယ်။အဆင်ပြေတယ်မဟုတ်လား။ပြေးလိုက်မယ်ထင်ပါတယ်အဆင်ပြေတယ်ရှင် Mrs. Thompson ကျေးဇူးလေးတင်ပါတယ်ရူရှိမာကိုပဲမဟုတ်လားဟုတ်ကဲ့တခြားဝိညာဉ်တချို့လည်းပါပါတယ် Mrs. Thompson ကတန်းဝေလိုက်ပါတယ်ကျမသိပ်ပင်ပန်းနေတယ်အားဒီဘာမှမကြံအောင်ကုန်သွားပြီရှင်တို့အားလုံးကြေတော့ကြေနဲ့ကြတယ်မဟုတ်လားအောင်အောင်မြင်မြင်ပြီးဆုံးတာဝမ်းသာစရာပဲကျမကပြဿနာတစ်ခုခုတွေ့မှာကိုစိုးရိမ်နေတာ तू ကဟောဒီအခန်းထဲမှာမကောင်းတဲ့အာရုံရနေတယ်လေသူမကဘယ်ညာပခုံးများကိုထလှဲ့စီကြည့်ပါတယ်။ဒီနောက်မှာပခုံးများကိုမတက်မတာနဲ့တွန့်လိုက်ပြီးကျမကတော့အခြေအနေကိုမကြိုက်ဘူး။မကြသေးခင်ကရှင်တို့တူဦးမှရုတ်တရက်တည်ဆုံတာမျိုးကြုံခဲ့ဘူးလား။ကျွန်တော်တို့တူဦးမှဘာလို့ဆိုလိုတာလဲဗျ။အော်ဆွေမျိုးနီးစပ်တွေရင်းနှီးတဲ့မိတ်ဆွေတွေပေါ့ရှင်။အဲ့လိုမျိုးရုတ်တရက်တည်ဆုံတာမျိုးရှိခဲ့ကြလား။မရှိဘူးနော်။မရှိဘူးဆိုရင်ကျမရင်ခုန်ရတဲ့အကြောင်းပြောပြမယ်။ဒီညမှာတေချင်းတရားကအနည်းဆုံးမှရောက်နေတာကိုခံစားရတယ်။ဒါပေမဲ့ကျမကအတိတ်ပဲမဲတွေးနေမိတာတော့ဖြစ်ချင်းဖြစ်မှာပါ။အဲ့လိုဖြစ်ဖို့ပဲစူတောင်းပါလေ။ကဲအားလုံးကိုနှုတ်ဆက်ပါရဲ့။ကလေယာကြီးကျင်းတတ်တယ်ဆိုလို့ဝန်တာရဲ့ရှင်။ Mrs. Thompson က"သူမရဲ့ခရမ်းနီအောင်အဖို့ကိုလှုပ်ခါလျက်ထွက်သွားပါတော့လေ။"စိတ်ဝင်စားစရာဖြစ်ရမဟုတ်လား"ဆာအယ်လင်တန်။ကလေယာကခတ်တူးတူးမေးလိုက်ပါလေ။သိစိတ်ဝင်စားဖို့ကောင်းတဲ့ညပါပဲ။လေလာခွင့်ရလို့လေအများကြီးကျေးဇူးတင်ပါတယ်ကဲကဲ good night ပါဗျာခင်ဗျားတို့တစ်ဖွဲ့လုံးကကာပွဲသွားကြအောင်မှမဟုတ်လားဟုတ်ပါတယ်ကျမတို့နေလိုက်ခဲ့ပါလားရှင်မလိုက်တော့ပါဘူးကျုပ်ကညတိုင်း17နှစ်ခွဲမှအိယာဝင်တာအလေးကျင့်လုပ်ထားလို့ပါဒါနဲ့ဒါမော့ကြီးအန်ကယ်မင်းနဲ့စကားနည်းနည်းပြောစရာရှိတယ်အန်ကယ်နဲ့ခဏလိုက်ခဲ့အောင်ပြီးမှကာပွဲမှာသူတို့နဲ့ပြန်ဆုံတာပေါ့
ဟုတ်ကဲ့အန်ကယ်ကဲချက်ကြီးကားပွဲကြမှာပဲစုံရရအောင်တူဝီနှစ်ယောက်လည်းဟာလီလန်းကိုကားဖြင့်ပြန်ခဲ့ကြစဉ်မှာလမ်းမှာစကားအနှင်းငယ်ပဲပြောပြခဲ့ကြပါတယ်ငါတူပြန်သွားဖို့ကားဆောင်ခိုင်းနိုင်ရမလားသူတို့ကားပေါ်ကအစင်မှာစာအယ်လင်တန်ကမေးပါတယ်ကိစ္စမရှိဘူးအန်ကယ်ကျွန်တော်တက္ကစီနဲ့ပဲပြန်လိုက်မယ်ကောင်းတယ်ကောင်းတယ်ခြာဆန်ကိုဆွဲထားဖို့မလိုတော့ဘူးပေါ့ကိုနိုင်ခြာဆန်ပြန်လိုက်တော့အဲဒါနဲ့တော့ကဘယ်နှထားမိပါလဲစာအလင်တန်ကလေကားထဲမှာရက်လျက်အိတ်ကတ်ထဲကတော့တွေကိုရှာနေစဉ်ကားကပြန်ထွက်သွားပါတယ်တခြားကုတ်အင်ကြီးတွေထိတ်လိုက်မိတယ်ထင်တယ်ကဲဘဲလာတီးလိုက်ပါကွာငါတပည့်ဂျွန်ဆင်မအိတ်လောက်သေးပါဘူးဘဲတီးပြီးတော့10မိနစ်အတွင်းဂျွန်ဆင်တကားလာဖွင့်ပေးပါတယ်တော့ကအထားမှားနေလို့ဂျွန်ဆင်ရေစာကြည့်ကန်းထဲကိုတို့အတွက်ဝီစကီနဲ့ဆိုတာလာပို့ပေးပါဦးပါဂူကြီးကပြောပြီးတော့စာကြည့်ကန်းထဲဝင်ပြီးမီးများဖွင့်လိုက်ပါတယ်တကားပြန်ပေးလိုက်ရန်ဒါမော့ကိုသူကလက်ဟန်ပြလိုက်ပါတယ်သိမကြပါဘူးကွာအန်ကယ်မင်းကိုပြောစရာကိစ္စရှိနေတယ်အန်ကယ်စိတ်ထင်မဲလားဒါမှမဟုတ်တကယ်ဖြစ်နေသလားလို့ပေါ့လေမင်းတငယ်ချင်းဂျက်ရဲ့မိန်းမကလဲရာအပေါ်မှာမင်းအတော်စိတ်ညွတ်နေတယ်ဆိုတာဟုတ်သလားဒါမော့ရဲ့မျက်နှာတွေးအောင်လွှမ်းသွားပါတယ်ဂျက်ထရန်ကကျွန်တော်ရဲ့အကောင်းဆုံးမိတ်ဆွေပါနေအောင်ကွဒါမော့အဲ့ဒါကအန်ကယ်မိကွန်းရဲ့အဖြေမဟုတ်ဘူးမင်းသိတဲ့အတိုင်းလူမှုဆက်ဆံရေးကိစ္စတွေနဲ့ပတ်သက်ရင်အန်ကယ်ကအတော်စည်းကမ်းထားတယ်။လင်မယားကွာရှင်းတာမျိုးတွေအပါဝင်ပေါ့။ပြီးတော့မင်းကိုသတိပေးချင်တာကမင်းကအန်ကယ်ရဲ့တဦးသေးတော့အနည်းဆုံးဆွေမျိုးဖြစ်တဲ့အပြင်အမွေဆက်ခံသူလည်းဖြစ်တယ်ဆိုတာပဲ။ဒီအခါမှာဒါမော့ကလင်မယားကွာရှင်းတယ်ဆိုတဲ့ကိစ္စမျိုးထည့်ပြောစရာမလိုပါဘူး။ထိုကဲ့သို့ဒေါသဖြင့်ပြန်ပြောပါတယ်။ဒါနဲ့ပဲစာအလင်တန်ကအကြောင်းကိစ္စတစ်ခုကြောင့်အဲ့ဒါကိုပြောစရာမလိုတဲ့အကြောင်းအန်ကယ်မင်းထပ်ပူတည်တယ်။ဘာအကြောင်းကိစ္စလဲဆိုတာအခုမပြောချင်သေးဘူး။ဒါပေမဲ့ကလဲယာဟာမင်းအတွက်မဟုတ်ဘူးဆိုတာတော့သတိပေးထားချင်တယ်။လူငယ်ကသူ့အန်ကယ်ရဲ့အကြည့်ကိုတိတိကျကျရင်ဆိုင်လိုက်ပါတယ်။ကျွန်တော်နားလဲပါတယ်ပြီးတော့ပြောပြစီ။ကျွန်တော်ကအန်ကယ်ထင်တာထက်ကိုပူတည်နေပါတယ်။ဒီညညစာစားပွဲကိုအန်ကယ်ဘာကြောင့်ရောက်လာတယ်ဆိုတာပါကျွန်တော်သိတယ်။ဟေးဟုတ်လား။စာအယ်လင်တန်ကအံ့ဩသွားပါတယ်။မင်းဘယ်လိုကြောင့်သိတာလဲ။မှန်စားချက်ဆိုပါတော့ကျွန်တော်မှန်တာမှန်တယ်မဟုတ်လားအန်ကယ်ကတာဝန်တစ်ခုအနေနဲ့အဲ့ဒီကိုရောက်ခဲ့တာလေစာအလင်တန်ကခောက်တုတ်ခောက်ပြန်လမ်းလျှောက်နေပါတယ်မင်းပြောတာမှန်တယ်ဒါမော့မင်းကိုအန်ကယ်ဖွင့်မပြောခြင်းလို့မပြောခဲ့တာဒါပေမဲ့အဲ့ဒီကိစ္စကမကြခင်အားလုံးသိကြတော့မယ့်ကိစ္စပဲဒါမော့ရဲ့စိတ်နှလုံးထိခိုက်သွားပါတယ်အန်ကယ်ဆိုလိုတာကဆုံးဖြတ်ပြီးပြီပေါ့ဟုတ်တယ်မိသားစုထဲမှာစိတ်ဖောက်ပြန်တဲ့ယောဂါရှိနေတယ်မိခင်ဘက်ကပဲစိတ်မကောင်းစရာပေါ့လေတော်တော်လေးဝမ်းနည်းဖို့ကောင်းတယ်ကျွန်တော်မယုံနိုင်ဘူးအန်ကယ်တာမန်လူတွေအဖို့ကယုံနိုင်စရာမရှိဘူးယောဂလက္ခဏာတွေကထင်ရှားလာမှအနည်းချင်းလောက်ကယုံကြတာဒါဖြင့်ကျွမ်းကျင်ပညာရှင်တွေအဖို့ကရောဒါကတော့မျက်မြင်အထောက်ထားနဲ့ပဲအဆုံးဖြတ်ပေးနိုင်တယ်အဲ့ဒီ case မျိုးမှာလူနာကိုအမြန်ဆုံးမြန်နိုင်သမျှတင်းတင်းကြပ်ကြပ်ထိမ့်သိမ်းထားတတ်ကြတယ်ဒါမော့လည်းတုံ့လှုပ်သွားပါတယ်ဒါပေမဲ့အဲ့ဒီလိုလှုပ်လိုက်ရင်ပြောကြဆိုကြမဲ့လူတွေရဲ့ပါဇက်ကိုဘလို့မှပိတ်လို့ရမှာမဟုတ်တော့ဘူးနော်အော်ဒါမော့ရဲ့လူအဖွဲ့စည်းကိုအနေနဲ့ပြုတ်မဲ့အခြေအနေမျိုးမှာတော့တင်းတင်းကြပ်ကြပ်ထိမ့်သိမ်းထားမှဖြစ်တော့မှာပေါ့အနေနဲ့ဖြစ်တော့အောင်ပဲလားဗျာဟုတ်တယ်တိတ်ဆိုးရင်စရာကောင်းတဲ့အနေနဲ့ပဲစိတ်ဖောက်ပြန်ပြီးလူတွေလိုက်တက်တဲ့ပုံစံမျိုးပေါ့မိခင်ဘက်မှာလည်းအဲ့ဒီ case မျိုးကရှိခဲ့ဘူးတယ်အခုကမျိုးရိုးလိုက်တာလေဒါမော့လည်းစိတ်ပြက်စွာညှဉ်းညူပြီးတစ်ဖက်ကိုလှည့်သွားပါတယ်မျက်နှာကိုလက်ဖြင့်အုပ်ထားပါတယ်ကလေးအားဆိုတဲ့ဖြူစင်ပြီးရွှေရောင်ဝင်းနဲ့မိန်းကလေးဖြစ်မှဖြစ်ရလိမ့်ကွယ်ဆာအယ်လင်တန်ကဒါမော့ကိုပခုံးပုတ်ပြီးဒီအခြေအနေမျိုးမှာမင်းကိုသတိပေးဖို့ဆိုတာအန်ကက်တာဝန်ပဲထိုကဲ့သို့ဖြောင်းဖြောင်းဖြားဖြားပြောလိုက်ပါတယ်ကလေးရဲ့တော်တော်သနာဖို့ကောင်းပါလားဒါမော့ကအတူတူရေရွတ်ပါတယ်မှန်တယ်သူ့အားလုံးသူ့အပေါ်ဂရုဏာထားကြရမှာပေါ့ကျွန်တော်မယုံဘူးဘာပြောတယ်ကွယ်ကျွန်တော်မယုံဘူးလို့ပြောတာဆရာမနေလဲမှားတတ်တာပဲဒါဟုလူတိုင်းသိတယ်ပြီးတော့သူတို့ကသူတို့ရဲ့ကျွမ်းကျင်မှုအပေါ်မှာအမြဲတမ်းကတ်တွယ်နေကြတာဒါမော့ကြီးမင်းဘယ်လိုပြောလိုက်တာလဲကျွန်တော်ပြောမယ်အန်ကယ်ကျွန်တော်လုံးဝမယုံဘူးအဲ့ဒီတိုင်းတကယ်ဖြစ်နေလဲဂယုမဆိုင်ဘူးကျွန်တော်ကလေးရအောင်ချစ်တယ်သူလိုက်မယ်ဆိုရင်ကျွန်တော်သူ့ကိုအဝေးကြီးတိခေါ်သွားမယ်နေရတကမှာဝင်ရှုပ်တတ်တဲ့ဆရာမနေပါတကူကြီးမရှိတဲ့နေရာကိုသွားမယ်သူ့ကိုကျွန်တော်စောင့်ရှောက်မယ်ကျွန်တော်မြေတားရီနဲ့သူ့ကိုငင်းငင်းချမ်းချမ်းဖြစ်အောင်ထားမယ်အဲ့ဒီလိုတွေလုံးလို့မဖြစ်ဘူးကွာမင်းယူနေလားဒါမော့ကနာနာချီချီနဲ့လှောင်ရယ်လိုက်ပါတယ်ခင်ဗျဒါပဲပြောတတ်မှာပေါ့
ငါ့ကိုနားလေစမ်းမှာဒါမော့ဆာအလင်တန်ရဲ့မျက်နှာဟာဖိနှိမ်ခံထားရတဲ့ခံစားမှုကြောင့်နီးလာပါတယ်မင်းအဲ့လိုလို့လုပ်ရင်အဲ့ဒါလောက်အရှက်မဲတဲ့အလုပ်ကိုလုပ်ရင်ကိစ္စအလုံးအပြီးပဲမှတ်လိုက်မင်းကိုပေးနေတဲ့ထောက်ပံ့ကိုယူရက်လိုက်မယ်ငါပိုင်သမျှအလုံးဆေးရုံတွေကိုလှူပစ်ဖို့တည်တန်းစာအသေးရေးမယ်အိုးခင်ဗျားပစံခင်ဗျားလှုပ်ချင်တာလှုပ်ပေါ့ဒါမော့ကခွန်းတုတ်ပြန်လျက်អော်ပြောလိုက်ပါတယ်ကျွန်တော်ချစ်တဲ့မိန်းမကိုကျွန်တော်ရအောင်ယူမှာပဲခင်ဗျားသူ့ကိုပပဆက်ဆက်ပြောရဲပြောကြည့်ကျွန်တော်ခင်ဗျားကိုတတ်ပြစ်မယ်ဒီအခိုက်မှာဖန်ခွက်ချင်းတိခတ်တန်တစ်ခုကြောင့်သူတို့နောက်ကိုလှည့်ကြည့်လိုက်ပါတယ်အပြင်းထန်စကားများနေကြစဉ်မှာသူတို့မသိလိုက်ပဲဖန်ခွက်များတင်ထားတဲ့လင်ပန်းတစ်ချက်ကိုကင်လျက်ဆာအယ်လင်တန်ရဲ့တပည့်ဂျွန်ဆင်ဝင်လာခြင်းဖြစ်ပါတယ်သူ့မျက်နှာမှာအိမ်မူတန်းတစ်ယောက်ပြီးသားစွာပဲဘာခံစားမှုမှမတွေ့ရပဲရှိပါတယ်ဒါပေမဲ့သူဘလောက်ထိကြားသွားလဲဆိုတာဒါမော့စဉ်းစားလိုက်ပါတယ်ရပြီဂျွန်ဆင်ဆာအယ်လင်တန်ကတူတူပြပြပြောလိုက်ပါတယ်မင်းအိတ်ချီတော့ကျေးဇူးတင်ပါတယ်ဆရာကိုနိုင်ပါဂျွန်ဆင်လည်းပြန်ထွက်သွားပါတယ်သူကြီးနှစ်ယောက်လည်းတယောက်ကိုတယောက်ကြည့်ပြီးဂျွန်ဆင်ဝင်လာခြင်းကြောင့်သူတို့မုံတိုင်းဟာအချိန်တည်သွားရပါတယ်အန်ကယ်ဒါမော့ကစပြီးစကားပြောပါတယ်ကျွန်တော်အဲ့ဒီလောက်ထိမပြောသင့်ပါဘူးအန်ကယ်ဘက်ကအမြင်နဲ့ကြည့်ရင်အန်ကယ်မှန်ပါတယ်ဒါပေမဲ့ကလေရာကိုကျွန်တော်ချစ်နေခဲ့တာကြားလှပါပြီเจทรันကကျွန်တော်ရဲ့အကောင်းဆုံးမိတ်ဆွေဖြစ်နေလို့ပေါ့ဒါကြောင့်ကလေးရာကိုကျွန်တော်ဖွင့်မပြောပြခဲ့တာဒါပေမဲ့လက်ရှိအခြေအနေမျိုးမှာတော့အဲ့ဒီအချက်ကလည်းအရေးမကြီးတော့ပါဘူးငွေရေးကြေးရေးကြောင့်တော့လေကျွန်တော်ကြံရွယ်ချက်တွေကိုပြောင်းလဲမပြစ်နိုင်ဘူးကဲကျွန်တော်တို့ပြောစရာတွေအကုန်ပြောပြပြီးထင်ပါတယ် Good night အန်ကယ်နေအောင်ဒါမော့ဆာအယ်လင်တန်ကတားပါတယ်ကျွန်တော်တို့နောက်ထပ်အငင်းပွားနေဖို့မကောင်းတော့ပါဘူး Good night ပါအန်ကယ်ကျွန်တော်ဝန်းနေပါတယ်ဒါပေမဲ့ကျွန်တော်ဆုံးဖြတ်ချက်ကိုမပြစ်နိုင်ဘူးဒါမော့ကအပြင်ကိုခက်မြမြန်ထွက်သွားပြီးတကားကိုပြန်ပိတ်ခဲ့ပါတယ်အပြင်ခန်းမဟာမှောင်နေပါတယ်ရှေ့တကားမကိုဖွင့်ပြီးတော့လမ်းမော်ကိုသူထွက်သွားလိုက်ပါတယ်တကားမကြီးကိုလည်းစောင့်ပိတ်ခဲ့ပါသေးတယ်ခလန်းလန်းကအိမ်တလုံးမှာခရီးသည်ပို့ပြီးပြန်ထွက်လာတဲ့တက္ကစီတစ်စီးကိုသူတားပြီးတော့ Grand Dan ကာပွဲရုံကိုလာခဲ့ပါတယ်ကာပွဲခန်းမအဝင်မှာသူခိတ္တမြရက်နေလိုက်ပါတယ်သူစိတ်ဟာရှုပ်ထွေးနေပြီးတော့ခေါင်းထဲမှာချာချာလေးတလို့မူးနောက်နေပါတယ် Jazz ဂီတသံတွေကစူးစူးညံညံထွက်ပေါ်နေပါတယ်ဒီနောက်တော့ပြုံးနေကြတဲ့အမျိုးသမီးတွေသူတခြားကဘာတစ်ခုကိုယောက်သွားသလိုခံစားရပါတယ်အိမ်မက်မက်နေတာလားသူ့အန်ကယ်နဲ့သူတင်းတင်းမမာပြောဆိုခဲ့တာမဖြစ်နိုင်သလိုခံစားနေရပါတယ်ဒီနောက်မှာကလေရာကိုသူတွေ့ပါတယ်တေးသေးတွယ်ကိုလုံးနဲ့အကိုက်ဖြစ်နေတဲ့အဖြူရောင်ဝတ်စုံဖြင့်လွင်မျောနေသလိုလှုပ်ရှားသွားလာနေတာဟာနှင်းပန်းကလေးတစ်ပွင့်လိုပါပဲကလေရာကသူ့ကိုပြုံးပြပါတယ်ကလေးရရဲ့မျက်နှာဟာတည်ငြိမ်အေးချမ်းနေပါတယ်။အိမ်မက်ထဲမှာတွေ့နေရတယ်လို့ပဲ။ဒီနောက်မှာအကရက်သွားပြီးခဏအတွင်းမှာပဲကလေးရကသူ့အနီးကိုရောက်လာပါတယ်။အပြုံးနဲ့သူ့ကိုကြည့်နေပါတယ်။သူ့ရဲ့အိမ်မက်တွေတဲကလို့ပဲသူနဲ့အတူကရန်သူမကိုဖိတ်ခေါ်လိုက်ပါတယ်။ယခုသူမဟာသူ့ရင်ခွင်ထဲမှာရောက်နေပါပြီ။တီးလုံးတံများကိုပြန်ချရပါတယ်။တဖြည်းဖြည်းနဲ့ကလေးရရဲ့တုန်နှင်းမှုကိုဒါမော့သတိပြုမိသွားပါတယ်။ပင်ပန်းနေပြီလား။ကျက်တော့မလား။ရှင်သဘောတူရင်တော့ရက်ချင်တယ်။စကားပြောလို့ရတဲ့တနေရာမှာတွားရအောင်။ကျမရှင်းအောင်ပြောစရာရှိတယ်။အော်အိမ်မက်မဟုတ်ပါလား။သူ့ရဲ့လက်တွေ့ဘဝတွေကိုပြန်ရောက်ရပြီ။သူ့ရဲ့မျက်နှာကိုတည်ငြိမ်အေးချမ်းတယ်လို့သူထင်မှတ်ခဲ့ပါတယ်။အမှန်ကတော့စိုးရွံထိတ်လန့်မှုတို့ရဲ့၆လန့်ခံနေရတဲ့မျက်နှာဖြစ်ပါတယ်။ဒီနောက်မှာတိတ်ဆိတ်တဲ့ဒေါင်းတနေရာကိုရှာတွေ့ပါတယ်။သူတို့ဘေးချင်းကထိုင်ပြီးတော့ကဲကိုယ်ကိုပြောစရာရှိတယ်ဆို။ဒါမော့ကစပြောပါတယ်ဟုတ်တယ်ကလေးရကမျက်နှာချပြီးတော့ပြန်ပြောပါတယ်ဝတ်ယုံအနာရှိကျိုးမြင့်တွေကိုစိတ်လှုပ်ရှားစွာဆွဲလိမ်နေရင်းနဲ့ဆက်ပြီးပြောပါတယ်ပြောဖို့ကလည်းတော်တော်ခက်တယ်ပြောတာပြောပါကလေးရရဲ့ဒီလိုပါကျမရှင်းရုံခဏလောက်ဖြစ်ဖြစ်ဟိုးအဝေးကိုသွားနေစေခြင်းလို့ပါသူအံ့အားသင့်သွားခဲ့ရပါတယ်သူ့ဘာကိုမှမျှော်လင့်တတ်တာဒီစကားမျိုးကိုတော့လုံးဝမမျှော်လင့်ခဲ့မင်းအကိုအဝေးထွက်သွားစေချင်တယ်ဗော။ဘာဖြစ်လို့လဲ။ရိုးရိုးသားသားနဲ့ပုံမလေးလင်းပြောတာအကောင်းဆုံးပါပဲနော်။ဟုတ်တယ်မဟုတ်လား။ကျမသိတယ်လေ။ရှင်ကလူကောင်းတယောက်။ကျမရဲ့မိတ်ဆွေလည်းဖြစ်တယ်။ရှင်ကိုအဝေးထွက်သွားစေချင်တာကကျမလေ။ကျမရှင်ကိုတန်ရုံးစင်ထားနေပြီလို့ပဲ။ကလေးရရဲ့စကားကြောင့်သူပြန်မပြောနိုင်အောင်ဖြစ်သွားပါတယ်။ရှင်ကျမကိုချစ်လာမှာပဲလို့စိတ်ကူးရင်ပြီးမျှော်လင့်နေတယ်လို့တော့ကျေးဇူးပြုပြီးမထင်လိုက်ပါနဲ့နော်။အခုဖြစ်နေတာကကျမမပြောတော့ဘူးပြီးတော့လေရှင်ကိုဝေးဝေးသွားနေစီခြင်းနဲ့ဒီအခါမှာဒါမော့ကလည်းကလေးရမင်းမသိဘူးလားကိုမင်းကိုတိတ်ချစ်နေခဲ့တာပါ
မင်းကိုစမြင်ကလေးရပါကွာ။ကလေးရကစိတ်ရှုပ်အံ့ဩတဲ့မျက်လုံးနဲ့ဒါမော့ကိုကြည့်လိုက်ပါတယ်။ရှင်ကျမကိုချစ်နေတယ်။ဟိုးတော့နေရဟုတ်လား။ဟုတ်တယ်။ကလေးရကငိုတံပါနဲ့អော်လိုက်ပါတယ်။ရှင်ဘာလို့ကျမကိုမပြောခဲ့တာလဲအဲ့ဒီတော့ကကျမရှင်စီကိုလာနိုင်ခွင့်ရှိတော့ပါလေ။အခုတိတ်နောက်ကြမှာဘာလို့ဖွင့်ပြောရတာလဲ။မဟုတ်သေးပါဘူးကျမယူသွားပြီးတင်တယ်ဘာတွေပြောမိမှမသိဘူးရှင်နဲ့ကျမမတွေ့ခဲ့မိရင်ကောင်းပါပဲကလေးယာအခုတိတ်နောက်ကြမှာဆိုတာဘာလို့ဆိုလိုတာလဲအဲ့ဒါကိုအန်ကယ်ကြောက်လား तू ဘာသိထားလဲကလေးယာကစကားပြန်မပြောနိုင်ပဲခေါင်းကိုသာညှိပြပါတယ်မျက်ရည်များကပါးပြင်ပေါ်စီးကျနေပါတယ်ကလေးယာနားထောင်စမ်းပါ तू ပြောတိုင်းယုံမှုမလို့ဘူးအဲ့ဒီအကြောင်းကိုလည်းစဉ်းစားစရာမလိုဘူးကိုနဲ့အတူအဝေးကြီးကိုလိုက်လာဖို့ပဲလိုတယ်ကိုတို့တောင်ပိုင်းပင်လယ်ဘက်ကိုသွားကြရအောင်အစိမ်းရောင်ကြောက်မြတ်တွေနဲ့တူတယ်ကျိုးနေစီကိုလေမင်းအဲ့ဒီမှာပြောမှာပါကိုမင်းကိုစောင့်ရှောက်မယ်မင်းကိုအမြဲတမ်းစိတ်ချမ်းသာအောင်ထားပါမယ်ကွာလူလက်ဖြားများနဲ့သူမကိုတိုင်းလိုက်ပါတယ်သူမကိုသူ့ထန်ဆွဲယူလိုက်ပါတယ်ကလေယာတုံလှုပ်နေတာကိုဒါမော့ခံစားမိပါတယ်ဒီနောက်တော့ချက်ချင်းဆိုသလိုကလေယာကယုံထွက်လိုက်ပါတယ်အိုးမဖြစ်သေးဘူးလေရှင်မစင်းစားမိဘူးလားအခုမဖြစ်နိုင်တော့ဘူးတိတ်အယုတ်ဆိုးသွားမှာပေါ့ကျမဘဝတစ်လျှောက်လုံးမှာကောင်းအောင်နေခဲ့တယ်။ဒီလိုလှုပ်လိုက်လို့ရှိရင်တိတ်ပြီးအယုတ်ဆိုးသွားလိမ့်မယ်။ကလေယာရဲ့စကားကြောင့်ဒါမော့လည်းငြိမ်သွားရပါတယ်။ပြီးတော့ကလေယာကဒါမော့ကိုတောင်းပန်တဲ့မျက်လုံးများနဲ့ကြည့်နေပါတယ်။ကျမကောင်းတဲ့သူပဲဖြစ်ပါစေ။ကလေယာဒီလိုပြောပြီးတဲ့အခါတော့ဒါမော့လည်းစကားမတုံ့ပြန်တော့ဘဲထပြီးထွက်သွားပါတော့တယ်။ယခုအခါဒါမော့ဟာသူမရဲ့စကားကြောင့်စိတ်နှလုံးထိခိုက်နာကျင်နေရပါပြီ။သူမရဲ့စကားတို့ကိုငင်းဆန်နိုင်စွမ်းလည်းမရှိတော့သူ့ရဲ့အုတ်ထုပ်နဲ့ကုတ်အင်းကြီးကိုယူရန်အသွားမှာကလေရာရဲ့ယောက်ျားဂျက်ထရန်နဲ့ဆုံရပါတယ်ဟေးဒါမော့အစိုးကြီးပြန်တော့မလို့လားဟုတ်တယ်ဒီညကကျင်စိတ်မရှိလို့နေလို့ထိုင်လို့မကောင်းတဲ့ညပဲဂျက်ထရန်ကစိတ်ပြတ်ဟန်နေပြောပါတယ်ဒါပေမဲ့မင်းကငါ့လိုပူပင်တော့ကရောက်เสียမှရှိပါဘူးဂျက်တခုခုဖွင့်ပြတော့မယ်လို့ဒါမော့တွေးမိပါတယ်ဒီအကြောင်းမဖြစ်နေမလားဒါကူ तू ကလုံးဝမချခြင်းတော့ကဲကဲနောက်မှတွေ့တာပေါ့ကွာဒါမော့ကအလော30ပြောပြီးပြန်ရန်ပြန်လိုက်ပါတယ်ငါအိမ်ပြန်တော့မယ်အိမ်ပြန်မလို့ဟုတ်လားဝိညာဉ်တွေကသတိပေးထားတယ်မဟုတ်လားမတက်နိုင်ဘူးကွာပြန်ရမှာပဲ good night jackie ဒါမော့ရဲ့အိမ်ကန်းဟာဝေးတော့မဝေးလားလမ်းလျှောက်သွားလိုက်ပါတယ်ရှုပ်ထွေးပူလောင်နေတဲ့သူ့အုံနှောက်ကိုညာချမ်းလေးအေးအေးလေးနဲ့တက်တာသွားစီလိုပါတယ်အင်းရောက်တဲ့အခါတော့ကိုပိုင်တော့နဲ့ဝင်ပြီးအိတ်ခမ်းများမီးဖွင့်လိုက်တဲ့အခါချက်ချင်းဆိုသလိုပဲယခုညအဖို့ဒုတိယအကြိမ်ဖြင့်အန်ဒီရဲ့အချက်ပြမီးနီကိုသူ့ရဲ့စိတ်ထဲမှာခံစားပြီးမြင်မိပါတယ်။ထိုခံစားမှုဟာအလွန်ထင်ရှားပြီးတော့သူ့စိတ်ထဲမှာကလေရာကိုတောင်ခိတ္တမီးလျော်သွားရပါတယ်။သူအခုအန်ဒီရဲ့စက်ကွင်းအတွင်ရောက်နေပြီ။ဒီအခန်းထဲမှာပဲအခုကိုပဲသူ့ကိုဘေးအန်ဒီရဲ့ဝိုင်းနေပါပြီ။ကြောက်စိတ်တွေပျောက်သွားအောင်ဆိုပြီးသူ့ကိုယ်သူရဲတန်းတွေးကြည့်ပေမဲ့လည်းမထူးကြပြီအခုထိတော့အန်ရဲ့အချက်ပြမီနီကသူ့ကိုလွတ်အောင်ရှောင်မှုအချိန်ပေးထားသလိုဖြစ်နေပါတယ်အယူသီးမှုအတွက်သူ့ကိုသူပြုံးမိပြီးအိမ်ထဲမှာစိစိဆက်ဆက်ကြည့်လိုက်ပါတယ်လူစိုးတစ်ခုတယောက်ယောက်ဝင်လာပြီးပုံနေတာမျိုးရှိမလားဒါပေမဲ့လည်းဘာကိုမှမတွေ့ရပဲဖြစ်နေပါတယ်သူ့ရဲ့တပည့်မီလ်ဆန်ဟာအဝေးကိုရောက်နေပါတယ်တအိမ်လုံးမှာသူတယောက်ပဲရှိပါတယ်အိတ်ခန်းကိုသူပြန်လာပြီးတော့ခက်ဖြစ်ဖြစ်အဝတ်လဲပါတယ်မျက်မှောင်ကျုပ်လျက်စဉ်းစားရင်အန်ရဲ့ခံစားမှုမှာဆက်၍အားကောင်းနေစေဖြစ်ပါတယ်။လက်ကင်ဘွားကိုယူမယ်ဆိုပြီးဇပွဲအံဆွဲတစ်ခုကိုဆွဲဖွင့်ပြီးနှိုက်လိုက်ပါတယ်။ဒီအခါမှာရုတ်တရက်သူလဲခန္ဓာကိုယ်တစ်ခုလုံးတောင့်တင်းသွားရပါတယ်။အံဆွဲထဲမှာမားကြောကြောအရာဝတ္ထုတစ်ခုကိုသူဆမ်းမိပါတယ်။ယခင်ကမရှိခဲ့ဘူးတဲ့အရာ။ဒါနဲ့ပဲသူ့ရဲ့တွက်လက်တဲ့လက်ချောင်းတွေကလက်ကင်ဘွားကိုဘေးဖယ်လိုက်ပြီးအောက်ကပစ္စည်းကိုဆွဲထုတ်ယူလိုက်ပါတယ်။အော်တိုမက်တစ်ပစ္စတိုတစ်လက်ကိုသူတွေ့ရပါတယ်။အကြီးကျယ်အံ့အားသင့်လျက်ပဲလက်ထက်ရှိအရာဝတ္ထုကိုဒါမော့ကစစ်ဆေးကြည့်နေပါတယ်။ထူးခြားပြီးတော့ခင်မီလက်နက်တစ်ခုဖြစ်ပြီးတစ်ချက်လည်းပြစ်ထားပြီးကြောင်တွေ့ရပါတယ်။ဒီထက်ပိုပြီးသူစဉ်းစားအပြေထုတ်နိုင်စွမ်းတော့မရှိတော့။ထိုညဥပိုင်းကအန်ဆွဲတဲကိုတယောက်ယောက်လာထည့်သွားတာပဲဖြစ်ရပါလိမ့်မယ်။ညစာစားပွဲသွားရင်သူအဝတ်လဲနေစဉ်ကဒီပစ္စည်းမရှိသေးတာအသေးချပါပဲ။အန်ဆွဲတဲကိုတနက်ကိုပြန်ထည့်ထားနေစဉ်ပါပဲ။ပေါ်လာတဲ့လူခေါ်ခေါင်းလောင်းတန်ကြောင့်သူကြက်တီတီသွားရပါတယ်။ခေါင်းလောင်းတန်ကဆက်ခါဆက်ခါမြည်နေပါတယ်။တိတ်ဆိတ်တဲ့အိမ်ကန်းထဲမှာထူအတန်ကကြဲလွန်ပါတယ်ဒီလိုအချိန်ကြီးမှာဘသူများရောက်နေတာပါလဲထိုမေကွန်းအတွက်အဖြေကတော့တခုတည်းရှိပါတယ်အန်ရည်ပါပဲစိတ်ထဲမှာအလိုလိုပေါ်လာတဲ့အသည့်နဲ့
အိတ်ခမ်းမီကိုသူပိတ်လိုက်ပါတယ်။ကလထိုင်တလုံးပေါ်မှာရှိတဲ့ကုတ်အင်းကြီးကိုယူဖို့လိုက်ပြီးတော့အိမ်ရှိတကားကိုသွားဖွင့်ပါတယ်။အိမ်အပြင်မှာကလူနှစ်ယောက်ရက်နေပြီးအပြာရောင်ယူနီဖောင်းကိုသတိပြုမိပါတယ်။ရဲတွေပါလား။မစ္စတာဒါမော့ဝတ်စ်လား။ရဲတူကမေးခွန်းထုတ်လိုက်ပါတယ်။သူပြန်မဖြစ်မီအချိန်ရှည်လျားစွာကြာသွားတယ်လို့ဒါမော့ထင်မိပါတယ်။အမှန်ကတော့စက္ကန့်အနည်းငယ်အတွင်းမှာပဲသူတပည့်ရဲ့ခံစားမှုမပါတဲ့လေတံမျိုးနဲ့ပြန်ဖြေလိုက်နိုင်ပါတယ်။မစ္စတာဝက်စ်ကပြန်မရောက်သေးဘူးဗျ။ဒီအချိန်ကြာမှသူ့ကိုဘာလို့တွေးကြင်ရတာလဲ။ပြန်မလာသေးဘူး။ဟုတ်လား။ကောင်းပြီလေ။ဒီလိုဆိုရင်လည်းအိမ်ထဲကနေစောင့်ကြတာပေါ့။မဖြစ်ဘူးဗျ။မဖြစ်ပါဘူး။ဒီမဲ့ငါလူ။ငါကစကော့တလန်ရဲ့စုံတော့ဌာနချုပ်ကရဲအင်စပက်တာဗာရောပဲကွာ။ငါမှမင်းရဲ့ဆရာကိုဖမ်းဖို့ဝရမ်းပါလာတယ်။ဟောဒီမှာမင်းကြည့်ကြည့်ရင်ကြည့်။ဒါမော့ကစာရွက်ကိုယူဖတ်လိုက်ပါတယ်။ဒီနောက်တော့နားမလည်ဟန်နဲ့ပြန်ပေးရင်ဘာအတွက်လဲဗျကျွန်တော်ဆရာကဘာများလို့မိလို့လဲလူသက်မှုกว่าဟာဟီလန်းကစာအလင်တန်ကိုတတ်သွားတာခေါင်းထဲမှာချက်ချလဲနေလျက်ဒါမွန်နောက်လှည့်ပြီးဧကန်းမီကိုဖွင့်လိုက်ပါတယ်ရဲများကလည်းဝင်လိုက်လာပါတယ်အိမ်ထဲမှာရှာကြည့်กว่าရဲအရာရှိကသူ့အဖို့ကိုပြောလိုက်ပါတယ်ဒီနောက်တော့ဒါမော့ဘက်ကိုလှည့်ပြီးမင်းဒီမှာပဲနေမင်းဆရာကိုသွားပြီးသတိပေးမယ်စိတ်မကူးနဲ့မင်းနိုင်မယ်ပြောစမ်းပါဦးမင်းဆမ်းပါဆရာကောင်းပြီမေဆန်မင်းဆရာဘယ်ချိန်ပြန်ရောက်လာမယ်လို့ထင်လဲကျွန်တော်မသိဘူးဆရာသူသွားတာကတော့ Grand Tan ကပွဲရုံကိုပါဒီတော့ရဲအရာရှိကလွန်ခဲ့တဲ့တနေ့ကြီးကသူအဲ့ဒီကနေပြန်ထွက်သွားတယ်ဒီကိုပြန်မရောက်သေးတာသိကြလားမရောက်သေးပါဘူးဆရာရောက်လာရင်ကျွန်တော်သိရမှာပါပဲသူ့အချိန်မှာရဲအရာရှိရဲ့အဖော်ဖြစ်သူကဧကန်းထဲကိုပြန်ဝင်လာပါတယ်အော်တိုမက်တစ်တနက်တက်လက်လဲသူ့လက်ထဲမှာပါလာပါတယ်ရဲအရာရှိလက်ထဲသူထိုတနက်ကိုအပ်လိုက်ပါတယ်ရဲအရာရှိအင်စပက်တာဗာရောရဲ့မျက်နှာမှာကြေနပ်မှုကိုတွေ့ရပါတယ်။ဒါဆိုရင်ရှင်းသွားပြီ။သူကမှတ်ချက်ချလိုက်ပါတယ်။မင်းမသိအောင်သူဝင်လာပြီးတော့တိတ်တိတ်ကလေးပြန်ထွက်သွားတာဖြစ်ရမယ်။အခုတော့ပြေးပြီပေါ့။ငါပြန်မှဖြစ်မယ်။ကဲကောလေးကြီးမင်းဒီမှာစောင့်လိုက်အောင်။သူပြန်ရောက်ချင်ရောက်လာနိုင်တယ်။ပြီးတော့သူ့တပည့်ဒီကောင်းအောင်လေးစောင့်ကြည့်တာ။သူကသူ့ဆရာအကြောင်းကိုပြောနေတာထက်ပိုသိထားပုံရတယ်။ရဲအင်စပက်တာကကတိုက်ကြိုက်ပြန်ထွက်သွားပါတယ်။ဒါမော့ကရဲသားကောလီထံကနေအမှုဖြစ်စဉ်ကိုအသေးစိတ်စုံစမ်းကြည့်လိုက်ပါတယ်။ကောလီကစကားပြောရခြင်းကိုဝါသနာပါသူတယောက်ဖြစ်ပါတယ်။အမှုကရှင်းရှင်းလေးပါကွာ။လူသက်မှုကိုဖြစ်ဖြစ်ချင်းသိရတာပဲ။ဂျွန်ဆင်းဆိုတဲ့အလုပ်သမားကအဲ့ရဝင်ငါးစလေးမှာတနတ်တန်လူလူကြားလိုက်ပြီလို့ဆင်းကြည့်တယ်။တနတ်တန်ရနဲ့စာအလင်တန်သေးနေတာကိုတွေ့ရတယ်လေ။သူချက်ချင်းတို့ကိုဖုန်းဆက်ပြောလို့မင်းမြန်ဆန်ဆန်သိရတာပေါ့ကွာ။ဒါဖြင့်လည်းအမှုကရှင်းနေတာပေါ့ဆရာ။ဒါပေါ့ကွာရှင်းရှင်းကြီးပေါ့ဒါမော့နဲ့သူ့အန်ကယ်တို့စကားများနေတာကိုဂျွန်ဆင်ကသိလိုက်ရတယ်ဘိုးတော်ကတည်တန်းစာအသေးပြန်ပြင်ရေးမယ်လို့ပြောတော့မင်းဆရာကတတ်ပြစ်မယ်လို့ချင်းချောက်တဲ့လေ9မိနစ်တောင်မကြာဘူးတနက်တန်ကြာရတာပဲရှင်းရှင်းကြီးပါကွာအတော်လဲမိုက်တဲ့လူပဲအမှန်တကယ်လဲရှင်းနေပါတယ်တက်တီအထောက်ထားများကသူ့ကိုတရားခံအဖြစ်ညွှန်ပြနေကြောင်းဒါမော့စိတ်ထိခိုက်စာတွေးနေမိပါတယ်ကြောက်စရာအန်ရဲ့ကြီးပါလားထွက်ပြေးဖို့ကလည်းအခြေအနေကမပေးတော့ဘူးသူအုံနောက်ကိုအပြင်းထန်အလုပ်ပေးလိုက်ပါတယ်။ဒီနောက်တော့ကော်ဖီတစ်ခွက်သုံးဆောင်ရန်ရဲသားကော်လီကိုဖိတ်ခေါ်ပါတယ်။ကော်လီကလည်းလက်ခံပြီးအိမ်ခန်းအနှံ့လဲသူရှာဖွေပြီးလို့အိမ်နောက်ဘက်ကိုထွက်တဲ့တကားမရှိတာလဲတီးပြီးဖြစ်ပါတယ်။ဒါနဲ့ပဲဒါမော့ကိုမိဘကန်နဲ့တွားခွင်ပြုတ်လိုက်ပါတယ်။မိဘကန်နဲ့မှယူနီခရကိုတဲပြီးတော့ပကံလုံးပကံများတွေကိုအတန်မြင်အောင်လှုပ်လျက်အလုပ်များနေဟန်ဒါမော့ကပြုတ်လုပါတယ်။ဒီနောက်တော့ပရင်ပေါက်ကနေကြော်ထွက်ပြီးဒုတိယတဲ့အိမ်ခန်းဖြစ်တာမို့ပရင်းပေါက်အပြင်ဘက်မှာပြုပြင်ရေးအလုပ်သမားတွေအသုံးပြုတဲ့တက်လီကားနဲ့စတီးကေဘယ်ကြိုးရှိနေပါတယ်။ဒါမော့ကကေဘယ်ကြိုးအတိုင်းခက်တွက်တွက်ရှော့ဆင်းလိုက်ပါတယ်။သူ့ရဲ့လက်တွေပေါက်ပြဲပြီးသွေးထွက်နေပါပြီ။ဒါပေမဲ့လည်းမရက်မနာဆက်ပြီးဆင်းပါတယ်။မနစ်အနေငယ်အတွင်းမှာသူကအဆောက်အဦအနောက်ဘက်ဘလောက်ကနေသတိထား၍ထွက်လာနိုင်ခဲ့ပြီဖြစ်ပါတယ်။လမ်းနောက်ကျိုးတစ်ခုကိုကွေ့လိုက်တာနဲ့ပဲလမ်းဘေးမှာရပ်နေတဲ့လူတစ်ယောက်ကိုတိုက်မိလူနီနီဖြစ်သွားပါတယ်။သူတအံတော်ဖြစ်ရလောက်အောင်ပါပဲထူထူဟာ jet train ဖြစ်နေပါတယ်ဖခင်ကြီးဒါမော့ပါလားမြန်မြန်လာစမ်းဒီနားမှာလက်ရလက်ရလုံးမနေနဲ့သူ့လက်ကိုဆွဲပြီး jet ကလမ်းတွေလေးတစ်ခုတည်းကိုခေါ်သွားပါတယ်ဒီနောက်တော့နောက်ထပ်တလမ်းကိုသွားပြီး taxi အလွတ်တစည်းကိုတွေ့တဲ့အခါမှာငားပြီးတဲ့နောက်တော့ jet train ကသူ့ရဲ့အိမ်လေးစာကိုပြောလိုက်ပါတယ်လောလောဆယ်တော့အလုံးကြုံဆုံးပဲအဲ့ဒီကြားမှာရဲတွေရေလိုက်လွှဲအောင်ဘယ်လိုလုပ်မလဲဆိုတာစဉ်းစားကြတာပေါ့ရဲတွေမရောက်ခင်ငါအရင်လာပြီးမင်းကိုသတိပေးဖို့ထွက်လာတာဒါပေမဲ့သူတို့ဥသွားတယ်ဒီကိစ္စမင်းကြားပြီးသားဆိုတာငါမသိသေးဘူးချက်မင်းဒါကိုယုံလား
ဒါမို့ရေငါနည်းနည်းလေးမှမယုံပါဘူးမင်းအကြောင်းငါကောင်းကောင်းသိပြီးသားပါဒါပေမဲ့မင်းအတွက်စိတ်ပျက်စရာအခြေအနေတော့ဖြစ်နေတာပေါ့ရဲတွေငါတို့စီရောက်လာပြီးအကုန်မေးတော့တာပဲကွာကာပွဲရုံကိုမင်းကဘယ်ချိန်ရောက်လဲဘယ်ချိန်ပြန်သွားတယ်လဲဆိုတာဒီပေါ့ဒါနဲ့အဖိုးကြီးကိုဘယ်သူတတ်တာလဲကွာငါလည်းမစင်းစားတတ်ဘူးချက်တတ်တဲ့ကောင်ကတနက်ကိုငါအန်ဆွဲလေးကိုလာထည့်သွားတာဖြစ်ရမယ်တို့ကိုအနီးကစောင့်ကြည့်နေတဲ့သူဖြစ်မှာပေါ့ဝိညာဉ်ခေါ်ပွဲမှာနှံမေးတဲ့ကိစ္စကရေစရာကနေတကယ်ဖြစ်လာပါလားအိမ်မပြန်နဲ့ဆိုတာအဖိုးကြီးဝက်စ်ကိုရည်ရွယ်တာကိုအိမ်လည်းပြန်ရောပြစ်တတ်တာခံရတော့တာပဲငါရောပါထုလို့လေကွာဒီလိုပါပဲဒါမော့ကလည်းထိုးထိုးပြန်ပြောပါတယ်ငါအိမ်ပြန်တော့ထောင်ချောက်ဆင်လာတဲ့တနက်တက်လက်ခဏကြာတော့ရဲတွေရောက်လာတာကိုတွေ့ရတာပဲလေဒီအခါမှာဂျက်ကဝိညာဉ်ပူပြီးပြောတဲ့ကန်ဆိုးမှုတွေကမင်းတို့တူကြီးပေါ်တော့ဖြစ်နေပြီငါ့ကိုတော့မယူရလောက်ဘူးလို့မျှော်လင့်ရတာပဲကဲကဲအိမ်ရောက်ပြီဂျက်ကအကားကရှင်းပေးပြီးတော့ဖြင့်တကားဖွင့်ဝင်ကပထမတက်ရှိသူ့အိတ်ခန်းလေးတဲကိုလှေကားမှောင်ကနေတဆင့်ဒါမော့ကိုခေါ်သွားလိုက်ပါတယ်ဒီနောက်မှာအခန်းထဲရောက်တဲ့အခါတော့အခန်းမီဖွင့်လိုက်ပါတယ်လောလောဆယ်တော့ဒီနေရာအကောင်းဆုံးပဲဂျက်ကမှတ်ချက်ချလိုက်ပါတယ်အခုငါတို့ဘာဆက်လုပ်သင့်နေပါဆက်လုပ်ကြမယ်ဆိုတာတိုင်ပင်ကြတာပေါ့ငါတော့ကိုကိုကိုအယူလုံးမိပြီထင်တယ်ဒါမော့ကရုတ်တရက်ပြောလိုက်ပါတယ်တကယ်တော့ပြဿနာကိုငါရင်ဆိုင်လိုက်ဖို့ကောင်းတယ်ငါအခုရှင်းရှင်းလင်းလင်းမြင်လာပြီဖြစ်ခဲ့တဲ့ကိစ္စတစ်ခုလုံးကကြိုတင်စီစဉ်ထားတဲ့ကိစ္စပဲဒါနဲ့နေပါဦးမင်းကဘာရည်နေတာလဲချက်ရဲ့ချက်ကသူ့ကလထိုင်ပေါ်မှာမှီပြီးတော့ထိုင်ရင်းကိုကိုလှုပ်ရမ်းနေပါတယ်ပြီးတော့အတော်မတတ်နိုင်အောင်ရည်နေပါတယ်သူ့ရဲ့ရည်တံကထိတ်လန့်စရာပင်ဖြစ်နေပါသေးတယ်သူ့ကိုကြည့်ရတာလဲကြောက်စရာပုံစံဖြစ်ပြီးတော့သူ့မျက်လုံးထဲမှာထူးခြားတဲ့တောက်ပမှုကိုတွေ့နေရပါတယ်တော်တော်ပါးနှက်တဲ့ဆင်ကွက်ပေါ့ကွာဒါမော့ရဲ့သူကအသက်ပြင်းပြင်းရှူလျက်ပြောပါတယ်ကဲဒါမော့ရဲ့မင်းအတွက်တော့လမ်းဆုံးပြီဒီနောက်မှာဂျက်ကတယ်လီဖုန်းကိုသူ့ဘက်ဆွဲယူလိုက်ပါတယ်မင်းဘာလို့မလုပ်လဲကွာဒါမော့ကမေးပါတယ်အော်စကော့လန်ရဲ့ကိုဖုန်းဆက်မလို့ပေါ့သူတို့လိုက်ဖမ်းနေတဲ့ငှက်ကိုငါမိထားပြီလို့ပြောမလို့လीငါအိမ်တကားကိုတော့ခတ်ပိတ်လိုက်ပြီငါနောက်တကားကိုလည်းထည့်မစင်းစားနဲ့ငါအနောက်ကတကားကငါမိမကလဲယာရဲ့အခန်းမင်းသူကအထက်ကနေအမြဲတမ်းတော့ခတ်ထားနေကြသူငါ့ကိုကြောက်နေတာကြာလှပေါ့ငါကလည်းမြည်နေအောင်တွေးထားတဲ့တရှိကိုတုံးကျင်နေတာသူသိတာကိုဒီအချိန်မှာဒါမော့ကချက်ကိုခုံအုပ်ရန်ပြင်လိုက်တဲ့အတွက်ဟေးဟေးငြိမ်နေစမ်းချက်ကတနက်တလက်ထုတ်ပြီးချိန်ထားလိုက်ပါတယ်ဒါကနောက်ထပ်တနက်တလက်ပေါ့ကွာချက်ကလှောင်ရဲရဲပြီးတော့ပြောပါတယ်ပထမတလက်ကမင်းအန်ဆွဲတဲ့ကိုထည့်ခဲ့ပြီးပြီမင်းဦးလေးအဖိုးကြီးကိုတတ်တတ်ပြီးချင်းပေါ့ပြေးပေါက်ရှာမနေနဲ့လေမင်းလှုပ်လိုက်တဲ့နဲ့ငါပြစ်ထည့်လိုက်မှာပဲအသေးတော့မပြစ်ပါဘူးကွာမပြေးနိုင်အောင်ပေါ့ငါလက်ဖြောင်းတာမင်းလည်းသိတယ်မဟုတ်လားမင်းအသက်ကူတော့ငါကယ်ခဲ့ပူသေးတာပဲစိတ်ချကွာမင်းကြိုးစင်မဲ့တွားရမှာငါမြည်နေအောင်တွေးထားတဲ့ဓာတ်ဆိုတာလေမင်းအဖိုးမဟုတ်ဘူးဖြူးဖြူးတွယ်တွယ်ငါမိမကလဲယာလေးအတွက်ပါမင်းဦးလေးအဖိုးကြီးစာအက်တန်ဝက်စ်ကငါ့ကိုမသိငါဖြစ်နေတယ်ငါ့ကိုယူမယူဒီညကသူကလာကြည့်လိုက်သေးတယ်ငါမိမကလဲယာအတွက်ငါဓာတ်ကိုမသုံးနိုင်အောင်သူကတားမလို့ကိုဘယ်ရလိမ့်မလဲယော့သူ့တော့သူ့တော့ရောမင်းတော့ငါကြိုပြီးတော့ယူထားလိုက်တယ်ကပွဲရုံရောက်တာနဲ့မတိမတာလစ်ထွက်သွားတာပေါ့သူ့အိမ်ထဲကမင်းထွက်လာတာတွေ့တာနဲ့ဝင်သွားပြီးသူ့ကိုပြစ်တက်လိုက်တယ်ပြီးတော့မင်းအိမ်ကိုသွားပြီးတနက်ကိုထားခဲ့တယ်ကပွဲရုံရောက်တော့မင်းကလည်းရောက်ခါစားပဲရှိပါသေးတယ်။မင်းရောကိုနိုင်လို့ရင်းနဲ့မင်းကုတ်အင်းကြီးအိတ်ထဲကိုတော့ပြန်ထည့်ပေးလိုက်တာပေါ့ကွာ။ကဲမင်းဒီလောက်ဆိုဇက်ရည်လေလောက်ပါပြီ။ကျိုးစင်မမင်းရောက်တဲ့အခါကြောင်တိကြောင်တောင်နဲ့ကျိုးပေးခံရမှာဆိုလို့ငါကအရောက်ပို့ပေးတယ်ဆိုတာကိုသိစေချင်တယ်ကွာ။ဒါကြောင့်ပြောပြနေရတာပဲ။မင်းအတွက်လွတ်လန်းလည်းမရှိတော့ဘူးကို။ဘလို့လဲပြီးကြည့်တယ်မဟုတ်လား။တွေးကြည့်လေရည်ချင်လေပဲကွာ။ဘာဒီစဉ်းစားအကြံထုတ်နေတာတော့မင်းဘာကိုကြည့်နေတာလဲ check ကဒါမော့ကိုပြောနေရင်းနဲ့ဒါမော့ကသူ့ရဲ့အနောက်ကိုစိုက်ကြည့်နေတဲ့အတွက်လှမ်းပြီးမေးလိုက်ခြင်းဖြစ်ပါတယ်ဒါနဲ့ပဲဒါမော့ကမင်းအခုနပြောတဲ့စကားကိုပြန်စဉ်းစားနေတာပါကွာမင်းအနေနဲ့အိမ်မပြန်လာခဲ့မိရင်သိအကောင်းပါပဲ check ကကြောင်တောင်ဖြစ်သွားပါတယ်ဘာတော့ကွာမင်းဘာဒီပြောနေတာလဲဘာလဲဆိုတာသိချင်ရင်မင်းရဲ့အနောက်ကိုလှည့်ကြည့်လိုက် check check လည်းလှည့်ကြည့်လိုက်ပါတယ်ကျက်ရဲ့မိမကလဲယာကအခန်းတကားပွင့်နေပြီးတော့တကားဝမှာကလဲယာနဲ့အတူဂျက်ကိုတနက်နဲ့ချိန်ထားတယ်။အင်စပက်တာဗာရောကိုတွေ့ရပါတယ်။ပွဲပြီးသွားပြီလို့သိလိုက်တဲ့ဂျက်ထရန့်ဟာ
Tanaku tu nhalon ada de si aku tebi do, mau ni lagi barang. Jisan tua tua biri nado, check le, tu si gaza boleh bo mau ni leh jatua barang. Inspektor ga check ni nabi gu lembian zua yau la barang. Tamaud karo ingat mana dulu, Clara gu cini mi barang. Tu orang nado tema tu ibang zon ku biri ku yau la barang. Tu ne tu angkai sekarang ni agai bo. Check ajaong tu angkai pion ni dago, Clara ajaong pion le temi cici nale mulu ke dari. Clara gu yuto ni dek kemo de tengah, beroma malu miao si me. England ngaye kuasimu ubri. Tu uli pion le, tu alon tu boma kayuna thajaya mabo suresga. Clara ne sa Ellen tanu ye seasongu, kau cie ye sete checka ti dua bo ne dekwa. Tamaud gu tu mang uyu pion gelesga, ayu suto mabo surari. Aloha, mani babi. Tapi me kurole, alo nga piso nga khe babi. Inspektor ga, cekko sisebi, etam shirobu lu pyo yi thaya lai baare. Tamo jen nukka ni le. Hoke, tu a chuanje ne tana tama ba. Toke du lu liao pyo lai mi baaro re. Dine tin sa bige re, ane ye mi ni lu a mi ya re. Pata bian son dao salen sa so nga ro di maabe piso nga bi phe paare kamiya. Api na singe jare prita miya alo ngu. Jesus, to be tin shibari, come here.